ဟုတ်ကဲ့အားလုံးမင်္ဂလာပါ sorry ပါ sorry ပါကျွန်တော်အနူးညော်တောင်းပန်ပါတယ်ဒီနေ့ဘောတော့ဒီနေ့ဟိုမနက်ပိုင်းဆိုင်လေးတဲ့သွားလို့လေအဲ့ဒါအမြန်အမီပေါ့နော်အမီပြန်လာပေမဲ့လည်းနည်းနည်းလေးအဲ delay ဖြစ်သွားတယ်အားလုံးပဲတောင်းပန်ပါတယ်အတန်လေးကြာလားမသိဘူးနော်ဟုတ်ကြတယ်ဗျဟုတ်ကဲ့ဟုတ်ကဲ့ပါ sorry ပါဟုတ်ဟိုအခုမှပြန်ရောက်ချင်းအဲ့ဒါနည်းနည်းလေးအမီတော့ပြန်လာတယ်ဒါပေမဲ့လမ်းမှာလည်းကားလမ်းကျောကြီးနည်းနည်းကျန်နေရတဲ့မိနစ်20လောက်နောက်ကျသွားတယ်ဟုတ်ဟုတ်ကဲ့ပါအဲ့ဆိုရင်ကျွန်တော်ဒီနေ့ session လေးကိုစလိုက်မယ်ပေါ့နော်အားလုံးပဲဒါစောင့်နေရတဲ့အတွက်လည်းတကယ်အားနာပါတယ်အဲဒီနေ့ကကြတော့ကျွန်တော်ကဒီပေါ့နော်ဒီ Rigiri ရဲ့ solution ပေါ့နော် solution ကဘယ်လို solution လဲဆိုတော့ကျွန်တော်တို့ဒီ project တွေမှာပေါ့နော် CCTV နဲ့ network နဲ့ပေါ့နော် mix လုပ်ပြီးတော့မှအဲဘယ်လိုမျိုးအဲ solution တွေလုပ်လို့ရလဲဆိုတာကိုပြောပြပေးချင်တာဖြစ်တယ်ပေါ့နော်အဲ့တော့ဒါဒီ session လေးကိုကျွန်တော်အရင်တုန်းကဟိုပြီးခဲ့တဲ့တပတ်ကျော်လောက်ကကျွန်တော် offline training အနေနဲ့ offline workshop အနေနဲ့ပေါ့နော်ဂျုံးမှလုပ်ဖြစ်တယ်အဲတကယ်လက်တွေ့ဆန်းလို့ရတဲ့ဘိုင်းနေဆန်းပြပေးခဲ့တယ်ပေါ့နော်အဲတော့ customer အနေနဲ့ဆိုလို့ရှိရင်လည်းသဘောကျကြတယ်အဲသူကဒီ customer အမျိုးအစား2မျိုးလောက်ထိစိတ်ဝင်စားတာပေါ့နော်2မျိုးဆိုတာကတချို့ညီကောင်မောင်နှမတွေက ERP ဘိုင်းပေါ့နော်ဒီလိုမျိုး surveillance ဘိုင်းကိုလုပ်တဲ့သူတွေကလည်းဒီ networking နေပါဟို project မှာတွဲလုပ်ချင်လာတဲ့အခါမှာသူတို့ဒီဘိုင်းကိုစိတ်ဝင်စားတယ်ပေါ့နော်အဲတော့ဒီ network technique ရှင်နေအနေနဲ့ကြတော့လေအဲဒီ network site တွေမှာဒီ surveillance တော့เนาะ ERP ဘိုင်းအဲဒီ CCTV ဘိုင်းတွေကိုလုပ်ချင်တယ်ဆိုတော့သူတို့လည်းဒါစိတ်ဝင်စားကြရပေါ့เนาะအဲ့တော့အဲဒီ project တစ်ခုတည်းကိုပဲဒါပေါ့เนาะဒီ win ဖြစ်အောင်ပေါ့เนาะ win win situation အနေနဲ့ဖြစ်အောင်လို့လုပ်လို့ရတဲ့အပိုင်းလေးမို့လို့ဒီနေ့ session လေးကိုအဲဒီကောင်းစင်လေးကိုရွေးချယ်ပြီးတော့มาပြောပြပေးတာဖြစ်တယ်ပေါ့เนาะအဲ့တော့ကျွန်တော်တို့ CCTV နဲ့ဒီ wireless network တွေနဲ့ပေါက်ဆက်လာတဲ့အခါမှာဘယ်လိုလုပ်မလဲပေါ့เนาะအဲဒီ vendor customer တော်တော်များများလည်းပေါ့เนาะဒါ SI ကိုရွေးချယ်တဲ့အခါမှာသူတို့ဒီလိုမျိုးနှစ်ခုပေါင်းပြီးတော့တစ်ခါတည်းအဲ့လို့ရတယ်ဆိုရင်ပို့ပြီးတော့သူတို့အတွက်အဆင်ပြေတယ်ပေါ့เนาะအဲ့တော့ကို့အနေနဲ့ဆိုလို့ရှိရင်လည်း CDP project လုပ်ရင်လည်းသူတို့စီမှာ wireless တွေလုပ်ဖို့လိုအပ်လားလိုအပ်လားပြီးဆိုရင်တော့ကျွန်တော်တို့မှာတော့ဘယ်လို solution တွေရှိလဲကျွန်တော်တို့လုပ်ပေးနိုင်တယ်ဆိုရင်ဒါအဲပြောမဆိုရင်ဟိုဘောနော်အဲ profit များများကျန်တာဘောနော်ဒါတခါတည်း site တစ်ခုထဲမှာတခါတည်းပြီးသွားတာဘောနော်โอเคအဲ့ဒါလေးဖြစ်ပါတယ်အဲ့တော့ဒီ rigiri ကဒီဘယ်လောက်ထိကူညီပေးနိုင်လဲဆိုတာကိုရှင်းပြပေးချင်တာဖြစ်ပါတယ်အဲ့တော့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့က overall ပေါ့နော် overall ဒါ CCTV အပုံစံလေးပေါ့နော်အဲ့တော့ဒီဟာကြီးကကျတော့ကျွန်တော်တို့ဒီမြို့နယ်မြို့တစ်ခုလို့ပဲမြင်လိုက်ပေါ့နော်မြို့တစ်ခုပဲထားလိုက်ပါတော့ကျွန်တော်တို့ဒါအဲဒီမြို့တစ်မြို့မှာပေါ့နော်ဒီ CCTV တွေတက်စင်နဲ့တက်စင်မယ်ဆိုရင်ဘယ်လိုမျိုးလုပ်လဲပေါ့နော်အဲ့တော့အဲကျွန်တော်ပထမဆုံးအချင်းချင်းကြည့်လိုက်မယ်ဆိုရင်ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီပေါ့နော် office ဒီ office building ပေါ့နော်ဒါဆိုရင်ကျွန်တော်တို့ကအဲ main အဓိက building ပေါ့နော်ဒီလို office building ကနေပြီးမှဒီလိုအဲ branch လေးတွေကတက်ထားတဲ့ CCTV ကိုအဲကြည့်ကျင်တာမျိုးတွေရှိမြေပေါ့နော်အဲ့တော့ကျွန်တော်တို့က main မှာဆိုလို့ရှိရင်ဒီလိုမျိုးအဲဒီ switch ဆိုလို့ရှိရင်ကျွန်တော်တို့ set switch တွေပေါ့နော်ဒါ main switch layer 3 switch တွေကိုတက်ဆင်လို့ရတယ်ပြီးရင်ကျွန်တော်တို့ကသူ့ရဲ့ဒီ office building အသေးလေးတွေမှာဆိုရင်အဲဒီ 5K series ပေါ့နော်အဲ 5K series ဆိုကျွန်တော်တို့က layer 3 လည်းပဲသွားတယ်ပေါ့နော် layer 3 switch လေးတွေပဲတက်ဆင်လို့ရမှာဖြစ်တယ်ပြီးတော့ကျွန်တော်တို့ကဒီလိုမျိုး building တွေမှာတလေက CCTV တွေပါလာခဲ့သည်ရှိတော့ကျွန်တော်တို့ဒီလိုမျိုး wireless bridge ပေါ့နော်ဒါ ESD 100E ဆိုတဲ့ model လေးနဲ့အသုံးပြုလို့ရတယ်။သူက500မီတာ distance ရတယ်ပေါ့နော် point to point 500မီတာသုံးလို့ရတဲ့အတွက်ကြောင့်မလို့မလို့အဖက်နဲ့ဒီကုန်ကျစရိတ်တွေများပြီးတော့မှ1 km တွေပါသုံးစစ်ပေးစရာမလိုတော့ဘူးပေါ့နော်။အဲ့တော့ဒီအဆောက်အဦအထက်ကဘလောက်မြင့်မြင့်ဒီမီတာ500ကိုတော့ကြော်မှာမဟုတ်ဘူးပေါ့နော်။အဲ့ဒါကြောင့်မလို့ဒါအဲဈေးနှုန်းတက်တက်တတာနဲ့ဒီ effective ဖြစ်မဲ့ solution လေးပေါ့နော်။ဒီ elevator scenario ဆိုရင်ကျွန်တော်တို့က ESD 100E လေးသုံးလို့ရတယ်။ဒီဒီဘက်မှာကြတော့ကျွန်တော်တို့ဒါဆိုရင် warehouse တွေပေါ့နော် warehouse မှာရှိတဲ့ CCTV ကိုတက်စင်မယ်ဆိုရင်ကျွန်တော်တို့က NVS 3K series တွေသုံးလို့ရတယ်3K ကကြတော့ကျွန်တော်တို့ layer 2 switch တွေဖြစ်သွားမှာပေါ့နော်ပြီးရင်ဒီမှာ rattray ပေါ့နော်ဒီမျိုးတစ်မျိုးရဲ့ဒီ rattray chain store လေးတွေမှာဆိုရင်ကျွန်တော်တို့ကဒါ ES 200 series တို့100 series တို့ပေါ့နော်ဒီလိုမျိုး accessory လေးတွေကိုသုံးပြီးလို့ရတယ်ဒီကလေးများဒီကောင်မောင်မားတွေအနေနဲ့ဒီ project ရတဲ့အခါမှာဒီလို rattray အတွက်သုံးမယ်ဆိုရင်ဘာ switch သုံးရမလဲဆိုရင်ကျွန်တော်တို့က ES 200 series ပေါ့နော် management switch လေးတွေပြီးရင် 100 ရဲ့ MNE series လေးတွေအတွက်သုံးမလို့ရတယ်ပေါ့နော်ပြီးရင်ကျွန်တော်တို့ကဒီဘာဆိုလို့ရှိရင်ကျွန်တော်တို့ဒီပေါ့နော်လေကွင်းနေပေါ့နော်လေကွင်းနေမှာရှိတဲ့ CCTV တွေကိုဒါကြည့်ကျင်နေဘာညာဆိုရင်ကျွန်တော်တို့ကအဲကြိုးဆွဲဖို့ခက်ခဲတယ်ဆိုရင်ဒီ air metro series တွေနဲ့အသုံးပြုလို့ရမယ်ပေါ့နော် air metro CPE တွေပြည့်လို့ရတယ်အဲကျွန်တော် base station ရဲ့ antenna ရဲ့ပြီးရင်ကျွန်တော်တို့က CPE ရဲ့ပေါ့နော်သုံးမျိုးနဲ့တက်ဆင်ပြီးတော့မှအသုံးပြုလို့ရတယ်ဒီလိုမျိုး LAN တရားပေါ့နော်ဒီလိုဆိုရင်တရားတွေပေါ့နော် LAN တရားမှာတက်တဲ့ဒီ CCTV တွေဆိုရင်ကျွန်တော်တို့ကဒီလို air metro series နဲ့ wireless bridge တွေပြည့်လို့ရတယ်ပြီးရင်ဒီမှာ parking lot ပေါ့နော် parking area မှာတက်မယ် CCTV တွေဒါမှမဟုတ်ရှင်ကျွန်တော်တို့ကအဲဒီလို public area တွေကိုဒီပန်းချန်တွေဘာတွေကို wifi service ပေးခြင်းနဲ့ဆိုရင်လည်းကျွန်တော်တို့ကဒီလိုမျိုး point to point ကြီးအသုံးပြုပြီးတော့မှတက်လို့ရတယ်ပေါ့နော်ပြီးရင်ကျွန်တော်တို့ကဒီ
ပြင်ပမှာရှိတဲ့ဒီပေါ့နော်ဒီရေကူးကန်နေလမ်းတရားတွေမှာ CDB အတွက် switch ကိုသုံးမယ်ဆိုရင်ကျွန်တော်တို့ကဒီ roadway ပေါ့နော် industry ရဲ့ switch NIS 3100တွေကိုအသုံးပြုလို့ရမှာဖြစ်တယ်။အဲ့တော့ကျွန်တော်တို့က CCTV အတွက်ဆိုရင်လည်းဒီ product line ကလုံးဝကိုစုစုံလေးလေးရှိတယ်ပေါ့နော်ကျွန်တော်တို့ switch တွေသုံးမလား point to point ဒီပေါ့နော် data တွေကိုပြစ်ဖို့အတွက်ဆိုရင်ကျွန်တော်တို့ကဒီ Metro series wireless bridge တွေသုံးမလားပြန်ကျွန်တော်ဓာတ်လေက CDB အတွက်ဆိုလို့ရှိရင်လည်းသုံးရမယ့် bridge တွေရှိရယ်ပေါ့နော်အဲ့တော့ဒါကတော့အဲဒီအဲ CDB အတွက်လုံးဝကိုလုံလောက်တဲ့ဒီပေါ့နော် solution လေးကိုပြပြပေးတာဖြစ်တယ် solution ဆိုတာအဲ့ကျွန်တော် product ကိုညွှန်ပေးတာပေါ့နော်ဘယ်နေရာမှာဆိုရင်ဘယ်လို product အသုံးပြုသင့်တယ်ပေါ့ဒါလေးကိုအဲဒီ recommend ပေးတာဖြစ်ပါတယ် Okay အဲ့တော့ဒီမှာဆိုရင်တော့ကျွန်တော်တို့ကဒီ small and medium size ပေါ့နော် small and medium size မှာဆိုရင်ကျွန်တော် CCTV နဲ့ network system တွေကိုတွဲသုံးလေးရှိကြတယ်ပေါ့နော်တွဲသုံးလေးရှိရဆိုရင်ပထမဆုံးဘာလိုအပ်လဲဆိုတော့ CCTV ဆိုရင်ကျွန်တော်တို့ကအဲသူ့ရဲ့ data transmission တွေက stable ဖြစ်ကြမယ်ပေါ့နော်အဓိကတော့ stable ဖြစ်တာအရေးကြီးဆုံးပဲအဲပေါ်လိုက်ပြောင်းလိုက်တွေဖြစ်လို့မရဘူးအဲကင်မရာတွေကလုံးဝကိုဒီပေါ့နော်အများတန်းဒီဟိုပေါ့နော်အဲ24နာရီ24 hour ပေါ့နော်လုံးဝ run နေနိုင်ရမယ်ပေါ့နော်ဒါဆိုရင် customer ဘက်ကလိုအပ်ချက်ဖြစ်တယ်ပြန်ကျွန်တော်တို့ကဒီ network experience ပေါ့နော် network ကိုလည်းကောင်းကောင်းမွန်မွန်ချိဖို့လိုအပ်တယ်ပေါ့နော်အဲ့အတွက်ဆိုရင်ကျွန်တော်တို့ကဒီ gateway တွေ switch တွေ AP တွေစသဖြင့်အသုံးပြုပေးရမှာဖြစ်ပါတယ်အဲ့တော့အဲကျွန်တော်တို့ကဒီ IoT system တွေသုံးမယ်ပေါ့နော်တချို့တွေဆိုလို့ရှိရင်ဒီလိုမျိုးအဲဒီ villa တွေပေါ့နော် villa တွေမှာဆိုရင်ကျွန်တော်တို့ကဒီ network ပေါ်ကနေပြီးတော့မှအဲဒီ remote နဲ့ clone နှိပ်လိုက်တာနဲ့ aircon ဖွင့်တာတွေပိတ်တာတွေစသဖြင့်ပေါ့နော်ပြီးရင်ကျွန်တော်တို့ phone ပေါ်ကနေပြီးတော့မှပေါ့နော် aircon ဖွင့်ပိတ်လို့ဖို့အဲ phone ရဲ့ software ကိုဖွင့်ပြီးတော့မှ aircon ဖွင့်ပိတ်လှမ်းလုပ်တာမျိုးတွေဒါဆိုရင်ကျွန်တော်တို့က internet of things လို့ခေါ်တာပေါ့နော် IoT system တွေကိုအသုံးပြုထားရဆိုရင်ဒီ network ကကောင်းပါရမှာဘာလို့ဆိုတော့ကျွန်တော်တို့က network ပေါ်ကနေသွားပြီးတော့မှဒီအခွင့်ပိတ်လုပ်တာတွေအစားပြုလုပ်အောင်ဖြစ်တဲ့အတွက်ကြောင့်မလို့လုံးဝကိုဒီ network ကအဆင်ပြေမှရမှာပေါ့နော်တကယ်လို့ network သာ smooth မဖြစ်ခဲ့လို့ဆိုရင်ဒီ IoT system တွေကလည်းအားလုံးရပ်တန့်ကုန်မှာဖြစ်တယ်ပေါ့နော်ပြီးတော့ကျွန်တော်တို့ small office တွေမှာသုံးလို့ရတယ်เนาะဒါဆိုရင်ကျွန်တော်တို့ CCTV နဲ့ network နဲ့ပေါင်းစပ်ထားတဲ့ solution ကိုဆိုလို့ရှိရင်အများဆုံးအားဖြင့်ကျွန်တော်တို့ကဒီလို villa scenario တွေပြီးရင်ကျွန်တော်တို့က small office တွေမှာသုံးတယ်ပြီးရင် coffee shop တွေသုံးတယ်အပြီးရင် retail chain store တွေမှာအသုံးပြုတယ်ပေါ့နော်ဟုတ်ပြီတော့ကျွန်တော်ပေါ့နော်ဒီ survey link လေးလည်းတစ်ချက်ပေါ့နော် chat ထဲမှာပို့ပေးထားတယ်အဲ့ဒါလေးလည်းကျေးဇူးပြုပြီးတော့ဖြည့်ပေးကြပါအောင်เนาะကျွန်တော်ဒီနေ့ဘယ်နှယောက် join နေပေါ့ဗျာအဲ့ဒါလေး report တင်မလို့အဲ့လိုဖြစ်ပါတယ် okay အဲ့တော့ကျွန်တော်ဆက်သွားလိုက်မယ်ပေါ့နော်အဲ့တော့ဒီ SMB CCTV နဲ့ network ပေါင်းစပ်ထားတဲ့ scenario မှာကျွန်တော်တို့ဘာတွေအားနည်းချက်ရှိနေလဲပေါ့နော်အားနည်းချက်တွေအဲဘာတွေရှိနိုင်မလဲပေါ့အဓိကတော့ကျွန်တော်တို့ configuration က complicated ရှုပ်ထွေးတယ်ရှုပ်ထွေးတယ်ဆိုတာကကြတော့လေဟိုကိုမကျွမ်းကျင်တဲ့အပိုင်းဆိုတော့ရှုပ်တယ်ပေါ့ဗျာဥပမာ network technician ကလည်းဒီ CCTV အတွက်ကိုတွားပြီးတော့လုပ်တဲ့အခါမှာလည်းသူ့အနေနဲ့ဒီရှုပ်ထွေးတဲ့အပိုင်းကြီးရှိကောင်းရှိနိုင်တာပဲเนาะအဲ့တော့ ERP technician ကလည်းဒီ network ကိမအောင်လုပ်တဲ့အခါမှာအဲဒီအလေးအထားအလေးချင်းမရှိသေးရင်ပေါ့เนาะဒီ comprehensive ဖြစ်တာမျိုးတွေရှိရပေါ့နော်အဲ့တော့ဒီမှာဆိုလို့ရှင်အဲဒီ network အပိုင်းကိုတိတ်ပြီးတော့မကျွမ်းကျင်တာမျိုးတွေရှိနိုင်တယ်ပေါ့နော်အဲဒါကြောင့်မို့လို့ရှင် network technician နေနဲ့လဲ CDB back channel ကိုတိတ်ပြီးတော့မကျွမ်းကျင်တာမျိုးရှိနိုင်တယ်ပြီးရင်ကျွန်တော်တို့က manage လုပ်ဖို့ခက်ခဲတယ်ပေါ့နော်အဲအဓိကကျွန်တော်တို့ပြဿနာတွေက manage လုပ်ဖို့ခက်ခဲတယ်ဘာလို့လဲဆိုတော့ different brand တွေသုံးထားတယ်ဥပမာကျွန်တော်တို့ဒီ rigiri မှာဆိုရင်တော့ product line အားလုံးအစုံရှိရဗျာ CPE သုံးမလားเนาะအဲကျွန်တော်တို့ rigiri ပဲသုံးရတယ် switch သုံးမလား AP သုံးမလားစသဖြင့် product line စုံလင်ဖတ်ထားတယ်ဒါပေမဲ့တချို့သော banner တွေမှာဆိုရင်ဒီလိုမျိုး product line မစုံဘူးဗျာအဲ့လိုမျိုးဖြစ်တဲ့အခါကျရင်ကျွန်တော်တို့ကဒီ manage လုပ်ကြတာခက်ခဲတယ်တော့ platform တွေမတူတဲ့အတွက်ကြောင့်မလို့အာဒီ switch က banner တစ်မျိုးကျွန်တော်တို့ပြင် CPE က banner တစ်မျိုးအဲ့လိုမျိုးတွေရှုပ်ထွေးလာတဲ့အခါမှာသူ့ရဲ့ banner တစ်ခုချင်းစီရဲ့အဲဒီ platform တွေ configuration တွေကိုလည်းနားလည်ဖို့လိုအပ်တယ်လို့မျိုးအဲ့ဒီ platform တစ်ခုနဲ့တစ်ခုအခြေခံမိဖို့ဆိုရင်လည်းကျွန်တော်တို့က config တွေအများကြီးလုပ်ကြရတယ်ပေါ့နော်အဲ့တော့ mix ဖြစ်သွားခဲ့လို့ရှိရင်ဒါ project ကလည်းအဆင်မပြေတော့ဘူးပေါ့နော်အဲ့တော့ management platform တွေမတူတဲ့အတွက်ကြောင့်မလို့ဒီ manage လုပ်ကြတာတော်တော်လေးကိုခက်ခဲတာကိုကျွန်တော်တို့ကြုံခဲ့ရတယ်ပြန်ကျွန်တော်တို့ကဒီလိုမျိုးတွေခက်ခဲတွေကြုံရပြကြမလို့ကျွန်တော်က network quality ကလုံးဝကောင်းမှာမဟုတ်ဘူးပေါ့နော်အဲတော့ကြာနေရသွားလိုက်ပြန်ပြုတ်သွားလိုက်မျိုးတွေရှိနိုင်တယ်အာဒီကင်မရာဆိုလဲပေါ်လိုက်ပြောင်းလိုက်တွေရှိနိုင်တယ်ပေါ့နော်အဲ့တော့ဒီလိုမျိုးဒီ network မကောင်းတဲ့ effect ကကျွန်တော် CCTV နဲ့ဒီ wifi တွေကိုထိခိုက်နိုင်တယ်ဥပမာ CCTV က online နဲ့ကြည့်လို့မရတော့ဘူးပြန်လုပ်ပေးပါအောင်အာ wifi ကဘာလဲပြုတ်လိုက်ပြန်ချိတ်လိုက်ဖြစ်နေတယ် no internet ဖြစ်လိုက် internet ရလိုက်ပေါ့နော်ဒါမျိုးတွေဖြစ်နေတယ်ဆိုပြီးတော့ customer ဘက်က complaint တွေရှိလာတဲ့အခါမှာကိုယ့်အတွက်ဒီ image လည်းမကောင်းဘူးပေါ့နော်ဒါတော့ကျွန်တော်တို့ရဲ့အဲဒီအရင်လိုအပ်ချက်တွေနဲ့အဲ့လိုအပ်ချက်တွေကိုကျွန်တော်တို့ဖြည့်ဆည်းဖို့ဆိုလို့ရှိရင်လိုအပ်တဲ့ requirement တွေကိုပြပြပေးရဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်တို့ရဲ့ဒီပေါ့နော် rigid all in one sorry
Gucci ရဲ့ဒီ all in one CCTV mix solution ကဘာတွေပါမလဲပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့အကြံပြုလေးရှင်းပြပေးထားပါတယ်ဥပမာဒီဟာကိုကျွန်တော်တို့ကအဲ့ဒီစားသောက်ဆိုင်ဆိုတော့မဟုတ်လို့ coffee shop restaurant တစ်ခုလို့မြင်လိုက်ပေါ့နော်အခုဒီအခုကျွန်တော်ပြောမှာအဲ restaurant တစ်ခုဖြစ်တယ်အဲ့တော့ restaurant မှာဆိုရင်ကျွန်တော်တို့ဘာတွေလိုရလဲဆိုတော့ CCTV ကလုံးဝလိုမှာပဲเนาะကျွန်တော်တို့လုံခြုံရေးက CCTV တက်ထားရမယ်ပြီးရင်ကျွန်တော်တို့က wireless တွေလိုမှာပဲဘာလို့ဆိုတော့လာပြီးတော့စားသောက်တဲ့ customer တွေကို wifi ပေးသုံးမှရမယ်ပေါ့နော်ပြီးကျွန်တော်တို့က cashing machine ပေါ့နော်ဒီလိုမျိုး POS system တွေ software တွေတုံးပြီးတော့ကျွန်တော်တို့က cash တွေဒါဖြတ်ပေးရမယ်ဘောင်းချတွေဖြတ်ပေးရမယ်ပေါ့နော်ဒါတွေလိုအပ်တယ်ဒီမှာ POS တွေလိုအပ်တယ်ပေါ့နော် POS မှာကျွန်တော်တို့က desktop နဲ့လည်းလိုသလိုဒီလိုမျိုးဒီပေါ့နော် portable POS machine လေးတွေလည်းအသုံးပြုမှာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာပေါ့နော်ဒီမှာဆိုရင်ဘာတွေတုံးမလဲဆိုရင်ကျွန်တော်တို့က all in one gateway router လေးကိုတုံးပြီးလို့ရတယ်ပေါ့နော်ဒီကောင်လေးဆိုရင် wifi လည်းလွှင့်ပေးနိုင်တာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ကလိုအပ်တဲ့ပေါ့နော်ဒီ captive portal တွေဘောင်းချကုတ်တွေကိုလည်းသူထုတ်ပေးနိုင်တာဖြစ်တယ်ပြီးရင်ကျွန်တော်တို့ဒီလိုမျိုး multi service အတွက်ဆိုရင် VLAN တွေလည်းခွဲပေးနိုင်တာဖြစ်တယ်ပေါ့နော်အဲ့တော့ဒါလေးကိုကျွန်တော်တို့ကတုံးမယ်အဲဒါမှမဟုတ်ဒါတော့ wifi 6ပေါ့ဗျာဒါလေးက wifi 6ဒါမှမဟုတ် wifi 6 performance မလိုဘူး wifi 5ရတယ်ဆိုရင်ကျွန်တော်တို့က RGEG 125GW GWT လေးပေါ့နော် GW ဒါလေးက T လေးဖြစ်ပါတယ်ဒါလေးက X လေးဖြစ်တယ်သူမှားပြီးရေးထားပါတော့ကျွန်တော်မှားပြီးရေးထားဖြစ်တယ်အဲ့တော့ 125GWT လေးကိုသုံးပေးလို့ရတယ်ဒီကောင်သုံးမဟုတ်ဒီကောင်ပေါ့နော်ဒီကောင်တစ်ခုရဲ့ကြိုက်တာကိုသုံးပေးလို့ရတယ်ပြီးရင်ကျွန်တော်တို့ကဒီရဲ့ wireless performance ကမလုံလောက်ဘူးဆိုရင်ကျွန်တော်တို့က AP တစ်ခုထပ်ထုတ်ပြီးတော့မှအဲဒီကျိုးဆွဲစရာမလိုဘဲနဲ့ re-mesh ကိုဒါချိတ်ဆက်လို့ရအောင်မှာဖြစ်ပါတယ်เนาะဒါတော့ option နဲ့ဖြစ်တယ်လိုအပ်မှအသုံးထပ်ပြီးတော့တိုးရမှာပေါ့နော်ဒါလေးတိုးမယ်ပြီးရင်ကျွန်တော်တို့ကဘာရှိအောင်မလဲဆိုတော့ကျွန်တော် outdoor area ကြီးရှိကောင်းရှိနိုင်တာပဲကျွန်တော်စားသောက်ဆိုင်မှာအဲဒီအစာအုပ်ရဲ့အပြင်ဘက်မှာပေါ့နော်ထိုင်နေတဲ့လူတွေရှိမယ်အဲ့ဒီလူတွေလည်း wifi service ကိုသုံးခြင်းသုံးပါပဲအဲ့ဒီအတွက်ဆိုရင်ကျွန်တော်တို့ကဒီလိုမျိုးဒီ outdoor AP လေးတက်ပေးလို့ရတယ်ပေါ့နော် 52OD ပေါ့နော်ဒါ outdoor wifi ဖက် outdoor AP လေးတက်ပေးလို့ရတယ်တကယ်လို့မလိုအပ်ဘူးဆိုရင်မတက်လို့ရတယ်ပေါ့နော်အဲ့တော့ဥမာကျွန်တော်တို့ကဒီ gateway တစ်လုံးနဲ့ထိန်းချုပ်နိုင်တာမျိုးလည်းရှိတယ်ပြီးရင် outdoor camera တွေတက်ဖို့အတွက်ဆိုရင်လည်းကျွန်တော်တို့က ES200 series switch ကိုအသုံးပြုလို့ရမှာဖြစ်ပါတယ်เนาะအဲ့တော့ဒီဟာဆိုလို့ရှိရင်ကျွန်တော်တို့လုံးဝပြည့်ပြည့်စုံတဲ့ solution တစ်ခုကိုရမယ်ရတဲ့အပြင်ကျွန်တော်တို့က device တွေကလိုအပ်မှထပ်ထည့်လို့ရတယ်မလိုအပ်ဘူးဆိုရင်ကျွန်တော်တို့ဒီတစ်လုံးနဲ့ပြီးသွားတာမျိုးလည်းရှိနိုင်တယ်ပေါ့เนาะဘာလို့ဆိုတော့ तू က all in one gateway router ဖြစ်တဲ့အတွက်ကြောင့်မလို့ဒီ cashing machine တွေသုံးမယ်ဆိုလည်းအဆင်ပြေတယ် wifi user တွေသုံးမယ်ဆိုလည်းအဆင်ပြေတယ်ပေါ့เนาะပြီးရင်ကျွန်တော်တို့ကဒီ LAN port တွေအပူပါဝင်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ camera တွေချိတ်ဆက်မယ်ဆိုလည်းအဆင်ပြေသေးတယ်ပေါ့เนาะအဲ့တော့ဒါလေးဆိုလို့ရှိရင်ကျွန်တော်တို့ကဒီ red tea chain store တို့ coffee shop တို့ restaurant တို့အတွက် solution လေးတစ်ခုဖြစ်ပါတယ် okay အဲ့တော့ပြီးရင်ပေါ့နော်ကျွန်တော်တို့ကဘာပြောချင်လဲဆိုတော့ SME mix SME မှာဆိုရင်ကျွန်တော် CCTV နဲ့ဒီ network နဲ့ mix လုပ်ထားတဲ့ scenario မှာပေါ့နော်ဘာလို့ဒီ rigi ကိုသုံးတင်တာလဲပေါ့နော်ဥပမာတခြားသော vendor ရဲ့ brand တွေဆိုလဲသုံးလို့ရတယ်လေဗျာเนาะအဲ့တော့ဘာလို့ rigi ကိုသုံးရမှာလဲဆိုတာကိုကျွန်တော်ပြပြပေးချင်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့က whole network device management ရှိတယ်เนาะပြီးတော့ဒီ rigi cloud ကိုသုံးလိုက်တာ ਨੇ one platform တစ်ခုထဲမှာပဲ device အားလုံးကို manage လုပ်နိုင်တာဖြစ်ပါတယ်ဥပမာကျွန်တော်တို့ gateway တွေကိုပဲစောင့်ကြည့်နေမလား switch တွေကိုပဲစောင့်ကြည့်နေမလား AP တွေပြီးရင်ကင်မရာတွေကိုတော့ကျွန်တော်တို့ကစောင့်ကြည့်နေနိုင်သေးတယ်ပေါ့နော်အဲ့တော့စောင့်ကြည့်နေနိုင်သေးတယ်အဲ့ကြောင့်လို့ကျွန်တော်တို့က rigidity ကိုအသုံးပြုတင်တယ်ဆိုတာလေးကို recommend ပေးတာပေါ့နော်ပြီးရင် management လုပ်ကလည်း simple ဖြစ်တယ်ဗျာဘာလို့လဲဆိုတော့ကျွန်တော်တို့ကအဲဒီ3 minute setup ကနေ config ပေးပါလေလုပ်လို့ရတယ်ပေါ့နော်ဘာလို့မဆို config လုပ်လို့ရတယ်ဥမာ network knowledge သိမရှိဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ကအဲဒီရဲ့ product ရဲ့အသုံးပြုပုံပြနည်းကိုတစ်ခါလောက်ကြည့်လိုက်တာနဲ့ကိုအဲ now project တခုကို handle လုပ်နိုင်နေပေါ့နော်အဲ့လောက်ထိတောင်မှလွယ်တာဖြစ်ပါတယ်အဲကြောင့်မလို့ကျွန်တော်တို့ကလုံးဝကိုဒီအခုမှစမဲ့ beginner တွေအတွက်ဆိုလို့ရှိရင်လည်းလုံးဝ easily နော်လုံးဝလွယ်လွယ်ကူကူနဲ့ config လုပ်နိုင်မှာဖြစ်ပါတယ်ဘာလို့ဆိုတော့ကျွန်တော်က cloud ကြီးကနေပြီးတော့မှလွယ်ကူအောင်ပြုလုပ်ပေးထားနိုင်ဖြစ်တယ်ပြီးရင်နောက်တစ်ချက်ကကျွန်တော် product line စုံတယ်ဥမာတချို့သော banner တွေဆိုရင်အ switch ပဲထုတ်တာ CPE မရှိဘူးเนาะ CPE ပဲထုတ်တာ switch မရှိဘူးအဲအဲ့လိုမျိုးစသဖြင့်ပေါ့เนาะသူအဲ့လိုမျိုးကွဲပြားသွားရှိတယ် router ပဲထုတ်တာဗျ switch မရှိဘူးအဲ့လိုတွေဆိုရင်ကျွန်တော်တို့ကအဲ vendor တစ်ခုချင်းစီရဲ့အဲ protocol တွေနားလည်ဖို့လိုတယ် platform တွေအသုံးပြုတတ်ဖို့လိုတယ်ပြီးအဲ့တစ်ခုနဲ့တစ်ခုကိုချိတ်ဆက်တဲ့အဲပုံစံတွေသိဖို့လိုတယ်ပေါ့เนาะအဲ့တော့ရန်ကိုခက်ခဲတယ်အဲ့တော့အခုဆိုရင်တော့ကျွန်တော်တို့က product line တစ်ခုထဲမှာအစုံလင်သုံးလို့ရတာဖြစ်တော့တကြမလို့ဒီ rigidity ရဲ့ platform ကိုသဘောပေါက်တယ်ဆိုရင် project တွေကိုလိုရဲကူကူနဲ့ဟက်ဟန်တယ်လုံးနိုင်ပြီဖြစ်တယ်ပေါ့နော်အဲ့တော့ layer 3 chassis switch တွေသုံးမလားရှိတယ်เนาะကျွန်တော်တို့ CTV ကိုအလုံးကိုထောင်နေချီပြီးတော့ပဲတက်မလားဒီအတွက်ကျွန်တော်တို့ထိန်းချုပ်နိုင်တဲ့ switch တွေရှိနေပြီဖြစ်တယ်ပြီးရင်ကျွန်တော်တို့ layer 2သုံးမယ်ဆိုလည်းရတယ် layer 3 gigabit switch သုံးမယ်ဆိုလည်းရတယ်ကျွန်တော်တို့ POE output ပါတာရှိတယ် fiber port ပါတာရှိတယ်
fiber မှာမှကျွန်တော်တို့တန်းကြီးကြီးအဖြစ်ပါတာလည်းရှိနေပြီဖြစ်ပါတယ်။ပြီးရင်ကျွန်တော်တို့က MNS switch တွေပဲသုံးမလားနော်။သုံးတော့တိတ်မလို့အဘူး MNS ကိုမှပဲ PoE ပါတာသုံးမလား UO သုံးမလား Gigabit UO သုံးမလားပေါ့နော်။ပြီးရင်ကျွန်တော် cloud management ကိုလည်း access switch သုံးမလားပေါ့နော်။စသဖြင့်ကျွန်တော်တို့ကဒီလိုမျိုး product line စုံစုံလင်လင်နဲ့အသုံးပြုနိုင်တာဖြစ်ပါတယ်။ပြီးရင်ကျွန်တော် API ကိုပဲထပ်ပြီးတော့သုံးမလားပေါ့နော်။ဒါတော့အားလုံးရှိနေပြီဖြစ်တဲ့အဲ့တော့ဒီ Rigi cloud ကိုအသုံးပြုနိုင်နေဆိုရင် platform တစ်ခုထဲမှာပဲ device အားလုံးကို management ပြုလုပ်နိုင်တဲ့အတွက်ကြောင့်မလို့ဒီ device ကိုသုံးဖို့အတွက်ကျွန်တော် recommend ပေးတယ်။ပြီးတော့ကျွန်တော်တို့ကင်မရာတွေကအစပေါ့နော်တနေရာရေးကနေထိန်းချုပ်ပြီးတော့ကြည့်ရှုနေနိုင်တယ်ပြီးရင်အခုမှစမယ့် beginner အတွက်တောင်မှ configuration ကအရန်ကိုရကူရဲ့ရကူရာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒါကိုအသုံးပြုဖို့အတွက် recommend ပေးရခြင်းဖြစ်တယ်ပေါ့နော်အဓိကတော့သူ့ရဲ့အားသာချက်တွေကြောင့်ဖြစ်ပါတယ် Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီပေါ့နော် network တစ်ခုကိုဘယ်လိုမျိုး setup up လုပ်လို့ရလဲပေါ့နော်ကျွန်တော် zoom feature ကိုသုံးပြီးတော့မှ3မိနစ်ပဲလိုတယ်3မိနစ်အတွင်းမှာ setup လုပ်လို့ရဖြစ်ပါတယ်ဒါတော်တော်များသိပြီးသားဖြစ်မှာပါကျွန်တော်လည်း offline workshop တွေမှာဆိုရင်ဒါအများနဲ့ပြနေကြပေါ့နော်ဒါ online မှာလည်းအရင်တော့ဆိုကျွန်တော်တို့လုပ်ပြပါတယ်ကျွန်တော်တို့ဒီ3မိနစ်အတွင်းမှာ device အားလုံးကို auto config လုပ်မယ် auto network planning နေလုပ်မယ်ပေါ့နော်ဒါတွေအားလုံး auto detect သိပြီးတော့မှ auto networking နေပြီးလို့ပေးတာဖြစ်ပါတယ်ပြန်ကျွန်တော်တို့ auto config network တွေလည်းလုပ်လို့ရတယ် auto config network ဆိုတာဘာလဲဆိုတော့ကျွန်တော်တို့ VLAN တွေကိုတိစောက်တာဖြစ်ပါတယ်เนาะအရင်တော့ဆိုရင်ကျွန်တော်တို့က VLAN စောက်တဲ့အဆင့်နေရန်ခတ်ခဲခဲ့တယ်အခုဆိုတော့ cloud ပေါ်မှာရင်ကို VLAN တွေကိုသွားပြီးတော့မှတိစောက်လို့ရပြီ VLAN တွေကိုတိစောက်တဲ့အခါမှာကျွန်တော်တို့ကဒီကျိုးနဲ့သွားမဲ့ wire network လားဒါမှမဟုတ် wireless အတွက် network လားစသဖြင့် VLAN တွေခွဲပြီးတိစောက်လို့ရတယ်လို့ကျွန်တော် switch port တစ်ခုချင်းစီမှာဘယ်ပေါ်မှာဘယ် VLAN ကိုပဲတတ်မှတ်မယ်စသဖြင့် specific port အတိုင်းကိုအဆိုင်ချလို့ရရပေါ့နော်အဲ့ဒါကြောင့်မလို့ဒါ VLAN subnet တင်းနေလဲရန်ကိုလွယ်ကူသွားပြီဖြစ်ပါတယ်အဲ့တော့ကျွန်တော်ပေါ့နော်ဒီမှာဆိုလို့ရှိရင်ဒါ VLAN ဆောက်ပြထားတဲ့ demo လေးတွေရှိရပေါ့နော်အဲ့တော့ဒါကျွန်တော်ပြလိုက်မယ်ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင် VLAN ဘယ်လိုဆောက်လဲပေါ့နော် VLAN ဘယ်လိုဆောက်လဲ VLAN ဆောက်မှဆိုရင်ကျွန်တော်တို့ကဒီ minute 3မိနစ်လောက်ပဲကြာရပေါ့နော်3မိနစ်တော့မကြာဖြစ်ပါတယ် Welcome to Auto Configured Network Solution, a world-leading feature powered by Rigi Cloud. VLAN ကိုအလိုအလျောက်ပြီးဆောက်ပေးတာအရင်လိုမျိုးဆက်ဆက်ကြည့်ရတယ် IPA including routers switches access points in a simplified way and when you are ready to start network deployment network function guides you to set up wired or wireless subnet from router to AP in a wizard begin by clicking add WLAN network fill in the Wi-Fi SSID and password for whole wireless network next add description of the subnet for example office and fill in a VLAN ID gateway IP address and subnet will be assigned automatically and binded with the VLAN ID. Also, DHCP will be enabled on your router or core switches. It's recommend to make it on core switches. All switch ports will detect access points and add the subnet automatically. The correct configurations will be applied in a minute, and internet will work on the whole network devices from now on. There is also okay, an option wire to network add a wired network. VLAN ID ရေးပေးလိုက်အောင်မယ်။ wire မှာကြောက်ကျွန်တော်တို့က the same process as description in VLAN ID. Then select switches and ports that you want to plug into the computers and other client terminals. The selected ports will be set as access ports and VLAN will be added to these ports. Other switches which are not selected will add this VLAN to trunk port only. By double checking and confirming, all correct configurations will also work in a minute. Your network is working properly now. That's why VLAN ခွဲပြီးသားဖြစ်သွားပါ Make your business easy. အဲတော့ VLAN ခွဲရရစာရင်လွယ်ရင်တော့ဆိုကျွန်တော် VLAN ခွဲဖို့ဆိုရင်ဘာလိုလိုအပ်လဲဆိုတော့ကျွန်တော်ပထမဆုံး VLAN ID တွေတတ်မှတ်ကြမယ်။ပြီးရင်ကျွန်တော်အဲ့ဒီ VLAN ID မှာဟိုသုံးမယ်ပေါ့နော် network ကိုရွေးပေးရမယ်ပေါ့နော်။ဥမာကျွန်တော် 192.168.110.3 မလားဒါမှမဟုတ် 10.3 မလား network ကိုကြည့်ပြရမယ်ပြီးရင်အဲ့ဒီအတွက် DHCP server ကိုတွားဆောက်ပေးရမယ်ပေါ့နော်ပြီးရင်ကျွန်တော်တို့က DNS တွေတွားထည့်ပေးရတာရှိတယ်ပေါ့နော်ဥမာ different VLAN တွေများလို့ရှိရင်ကျွန်တော်တို့ routing တွေပါရေးပေးရတာမျိုးရှိတယ်အခုဆိုတော့သူက routing တွေပါအရစတခါရေးရေးပေးပြီးသားဖြစ်တယ်ပေါ့နော် gateway တွေတွားထည့်ရတာမျိုးရှိတယ်ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့က VLAN ကိုဆောက်ပြီးသွားတဲ့အခါမှာပေါ့နော်ကျွန်တော်တို့ VLAN တွေကိုလည်းစောင့်ကြည့်နေလို့ရတယ်နော် traffic visualization ဆိုတာပေါ့နော်ကျွန်တော်တို့က VLAN တွေကိုပဲ VLAN တွေကအလုံးလုံးAll VLANs at a glance in the network can be visible on Rigi Cloud. On the left side of topology, you can check all VLANs ID and description. Then if you want to know one specific VLAN information, click it. The SVI IP address, DHCP pool, IP segment, allocated IP and lease time can be easily found. The VLAN traffic is visualized on topology. All devices belonging to this VLAN will have traffic pass through. Click the specific switch. You can check the detailed information, including management IP, trunk ports, access ports, and allowed VLAN. Anytime add,
delete or change a device on switch port. Edit this switch, select or deselect the port to modify it. In the existing wired network, support also adds wireless by simple step. VLAN visualization support by re-ENBS 5 K-series, NBS 3 K-series, ES2 series switches and re-JS 5300 series, S2900 series. NBS 5 K-series was designed for enterprise networks as a core switch, support DHCP server and static routing. NBS 3 K-Series was designed for enterprise networks as an access switch. ES2 Series was designed for SMB cost-effective access switch. VLAN visualization with RE Switch Family, redefine your easy network. Cloud, make your business easy. Okay, ဒါကတော့ VLAN ဘိုင်းလေးပေါ့နော် VLAN လေးလည်းကျွန်တော်ခွဲလို့ရတယ်ပြီးရင်ကျွန်တော်တို့ကဒီ Office Network Solution ပေါ့နော် Office Network Solution မှာဆိုရင်အဲဘာတွေပါမလဲဆိုတော့ကျွန်တော်တို့ကဒီလိုမျိုးပေါ့နော် Auto Config ကပေါ့နော် Auto Config Network Solution ဆိုတာကကျွန်တော်တို့က VLAN နေခွဲတာဖြစ်ပါတယ်ကျွန်တော်တို့ Office တစ်ခုမှာဘာတွေသုံးရလဲဆိုတော့ CCTV တွေသုံးမယ် Wi-Fi user တွေရှိမယ်ပြီးရင်ကျွန်တော်တို့ IP phone တွေရှိမယ်အာပြီးရင် printer တွေ computer တွေเนาะပြီးရင် iPad တွေပြီးရင် phone တွေ computer တွေစသဖြင့်ရှိမယ်ဒီလိုရှိတဲ့အခါမှာကျွန်တော်တို့ကဒါဆိုရင် multi service ဖြစ်သွားပြီဗျာကျွန်တော် CCTV တို့เนาะပြီးရင်ဒီ Wi-Fi access point တို့ IP phone တို့ printer တို့ဆိုတာကျွန်တော်တို့က service တွေမတူတော့ဘူးเนาะအဲမတူညီတဲ့ဒီအလုပ်တွေကိုလုပ်ရတာဖြစ်တယ်အဲကြောင့်မလို့ကျွန်တော်တို့ဒါတွေကိုကျွန်တော်တို့ VLAN ခွဲဖို့လိုပါတယ် CCTV တွေဆိုရင်ကျွန်တော်က VLAN VLAN 1เนาะပြီးရင်ကျွန်တော် AP အတွက် VLAN 2 IP phone တွေက VLAN 3 printer တွေအတွက်က VLAN 4เนาะကြောထွေးမသွားအောင်ဗောနော်အဲ့တော့ဟိုအဲဘယ်လိုရမလဲကိုယ့်ရဲ့ network ကကောင်းကောင်းမွန်မွန်ဖြစ်အောင်ဗောနော်ပြီးရင်ကျွန်တော်ကွန်ပျူတာတွေအတွက်ကရောကွန်ပျူတာဆိုတော့ကျွန်တော်တို့ကရတယ်အဲဒီမှာပေါ့နော်ဒီ VLAN 2ပေါ့နော် wireless user တွေနဲ့အတူတူထားမလို့ရရဲဆိုလို့ရှိရင်လည်းရတယ်အဲ့တော့ computer နဲ့ wireless နဲ့ဆိုရင် VLAN ID 2မယ် channel ဟာ VLAN ခွဲမယ်ပေါ့နော်စသဖြင့်ဒီလိုမျိုး multi service တွေသူ့ဟာနဲ့သူကောင်းကောင်းမွန်မွန်အနောက်ဆက်ကင်းရင်အလုံးလုံးနိုင်မှုအတွက် VLAN တွေခွဲပြီးတော့အသုံးပြုတာဖြစ်ပါတယ် network ကိုခွဲချပလိုက်တာပေါ့နော်မဟုတ်လို့ရှိရင်ကျွန်တော်တို့ကဒီရောထွေးနေတဲ့အခါမှာအဲဒီ network တွေကကိုယ့်ရဲ့ network တွေကမကောင်းနိုင်ဘူးပေါ့နော်ဘာလို့ဆိုတော့ printer offline ဖြစ်သွားတာမျိုးတွေရှိနိုင်တယ်တစ်ခုနဲ့တစ်ခုတာအနောက်ဆက်တွေဖြစ်တာပေါ့နော်အဲကြောင့်မလို့ကျွန်တော်တို့က VLAN တွေခွဲပြီးတော့အသုံးပြုရခြင်းဖြစ်ပါတယ်နောက်ခါကျတော့ကျွန်တော်တို့ကဒီ BYOD ပေါ့နော် BYOD solution ဆိုတာလေးလဲကျွန်တော်တို့ဒီမှာအသုံးပြုလို့ရတယ်အဲ့ဒါဘာလဲဆိုတော့ bring your own device solution ပေါ့နော်အဓိကကတော့အဲကျွန်တော်တို့ကိုယ်ပိုင် policy တွေရေးတာမျိုးပေါ့နော်အဲ့တော့ user authentication တွေသွားမယ်ပေါ့နော်ကျွန်တော်တို့ဒီ user တွေကိုဘယ်လောက်ပတ်ဝန်းပဲပေးသုံးမယ်ဒီ user တွေကိုကျွန်တော်တို့ကအဲဘယ် website တွေဘယ် application တွေကိုအသုံးပြုခွင့်မပေးဘူးစသဖြင့်ဒီလိုမျိုး policy တွေသွားလို့ရတယ်ပြီးရင်ကျွန်တော်တို့ bandwidth management ပေါ့နော်ကျွန်တော်တို့ office မှာဆိုရင် CCTV ကိုတော့နောက်ကဘယ်လောက်ပေးသုံးမယ်ကျွန်တော်တို့ IP တွေကို ID ပေါ့နော် wireless user တွေဆိုတော့ဒီ bandwidth ဘယ်လောက်ပေးသုံးမယ်အဲ့ပုံမှာမှကျွန်တော်တို့ကဘယ် application ဆိုရင်တော့ bandwidth ဘယ်လောက်ပေးသုံးမယ်ဥပမာ email တို့ zoom တို့ဆိုရင်ကျွန်တော်က bandwidth ကိုများများပေးသုံးမယ်ဒီ facebook တို့ youtube တို့ဆိုရင် bandwidth ကိုနည်းနည်းပဲပေးသုံးမယ်ဒါမျိုး waste မဖြစ်အောင်ပေါ့နော်ကျွန်တော်တို့ bandwidth ကို management ပြုလုပ်နိုင်မှာဖြစ်ပါတယ်ပြီးကျွန်တော်တို့က VPN connection တွေလည်းအသုံးပြုလို့ရမှာဖြစ်တယ် VPN connection ဆိုတာကကျွန်တော်တို့ရုံးချုံးတို့ရုံးကွယ်ဆက်သွယ်မှုတွေမှာဒီ channel ဖောက်ပြီးတော့မှအဲဒီ access လုပ်တာပေါ့နော်ကျွန်တော်ရုံးချုံးမှာရှိတဲ့ file server ကိုရုံးခွဲတွေကနေပြီးတော့မှအဲ secure channel တကူဖောက်ပြီးတော့မှလှမ်းပြီးတော့ access လုပ်တာမျိုးတွေဒါမှမဟုတ်ရှင်ကျွန်တော်တို့ကအပြင်မှာတွာလာနေရတဲ့ဝန်ထမ်းတွေလည်းရှိမယ်ဒီဝန်ထမ်းတွေကသူတို့ရဲ့ phone တွေကနေပြီးတော့မှအဲဒီလုံးလုံးရေလိုအပ်တဲ့အခါမှာဒီ phone ကနေပြီးတော့မှရုံးချုံးမှာရှိတဲ့ file server ကိုလှမ်းပြီးတော့မှ access လုပ်ချင်တာမျိုးတွေရှိတယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့က VPN connection တွေလိုအပ်တယ်ဒီ VPN ကကျွန်တော်တို့က proxy VPN မဟုတ်ပါဘူးကျွန်တော်တို့က tunnel VPN အတွက်ဖြစ်တာဖြစ်တယ်ပေါ့နော် tunnel VPN ကိုပို့လောက်တာဖြစ်ပါတယ်အဲ့တော့ VPN connection နေလဲအသုံးပြုလို့ရနိုင်မှာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီ comparison လောက်တာပေါ့နော်အဲ့တော့ previous solution ပေါ့ previous solution ဆိုတာကကျွန်တော်တို့ကဒီမှာပေါ့နော် previously မှာဆိုရင်ကုန်ကျစရိတ်တွေအရင်များခဲ့ကြတယ်ပြီးတော့ရှုပ်ထွေးခဲ့ကြတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့က hardware server တွေစောက်ကြတယ်ပေါ့နော်ဒီလိုမျိုး red key တွေနဲ့ server တွေစောက်ကြတယ်အဲ့မှာဆိုကျွန်တော်ကုန်ကျစရိတ်တစ်ခုထပ်တိုးသွားတယ်ပေါ့နော်ထပ်တိုးတယ်ပြီးရင်ကျွန်တော်တို့ကဒီလိုမျိုး database software တွေစောက်ကြတယ် authentication အတွက်ပေါ့နော်ဘယ် user တွေကိုဘယ်လောက်ကန့်သတ်မဲ့ဘယ် user တွေရော internet ပေးမသုံးဘယ် user တွေရောဘယ် application ပေးသုံးမဲ့ဘယ် application ပေးမသုံးစသဖြင့်ဒီလိုမျိုး policy တွေချမှတ်ဖို့ authenticate လုပ်ဖို့အတွက်ဆိုရင်ကျွန်တော်တို့က third party software management network management software တွေဝယ်ပြီးတော့တောင်းရမျိုးရှိတယ်အဲ့ခါမှာကျွန်တော်ကကုန်ကျစရိတ်တစ်ခုထပ်ပြီးတော့တက်သွားတယ်ပေါ့နော်အဲပြီးရင်ကျွန်တော်လောက်ရလေရှုပ်ထွေးရပေါ့နော်โอเคပြီးရခါမှာ professional engineer team လို့အပ်တယ်။ဘာလို့ဆိုတော့ကျွန်တော်တို့ရုံးမှာဒီလိုမျိုးတွေသုံးမယ်ဆိုရင်ဒါတွေကိုထိမ့်သိမ့်မှု maintain လုပ်ဖို့ troubleshoot လုပ်ဖို့ကျွန်တော် professional engineer တွေကိုလစာတစ်ခုပေးပြီးတော့မှကျွန်တော် SI နေနေနဲ့ငှားထားဖို့လိုအပ်တယ်ပေါ့နော်။အဲ့တော့ဒါဆိုလို့ရှိရင်ကျွန်တော်တို့ကကုန်ကျစရိတ်ကလုံးဝကိုအဲမြင့်တက်သွားတဲ့အပြင်ကျွန်တော်တို့အလုပ်တွေရှုပ်တယ်ပေါ့နော်။
အခုဆိုတော့ကျွန်တော်ကဘာကြောင့် re solution ကိုအသုံးပြုဖို့အကြံပေးရလဲဆိုတော့เนาะဘာလို့ဆိုကျွန်တော်တို့ကဒီမှာပေါ့နော် free ပဲအရာအားလုံး free ပဲ rigid cloud ကလည်း free ပဲတသက်တာအခမဲ့ပေးသုံးထားတယ်ပြီး easy ဖြစ်တယ်အရန်ကိုလွယ်ကူတယ် beginner တယောက်တောင်မှဒီကောင်းလေးကို handle လုပ်နိုင်တယ်ပေါ့နော်ဘာလို့ဆိုကျွန်တော်တို့ရဲ့ lifetime free cloud management เนาะဘယ်နေရာကမဆို remote ဝင်ပြီးတော့မှလွယ်ကူစွာနဲ့အဲဒီ maintenance တွေပြုလုပ်နိုင်တယ် troubleshoot တွေပြုလုပ်နိုင်တယ်ပေါ့နော်ဒါအသုံးနေတဲ့သူတွေဆိုရင်လည်းကျွန်တော်တို့သိကြပါပါเนาะပြန်ကျွန်တော်တို့က mobile phone ရှိုံနဲ့တမျှကျွန်တော်တို့ကအရာအားလုံးကိုလွယ်လွယ်ကူကူနဲ့ setup လုပ်နိုင်တာဖြစ်ပါတယ်ကျွန်တော်တို့ mobile phone ပေါ်ကနေပြီးတော့မှ monitoring စောင့်ကြည့်နေမလားအဲဒါမှမဟုတ်လိုအပ်တဲ့ project မှာလိုအပ်နေတဲ့ဒီ network ကိုကျွန်တော်တို့ phone ပေါ်ကနေခွဲပေးမလားဒါမှမဟုတ်ဒီ mobile phone ပေါ်ကနေပဲဒီ bandwidth management တွေလှန့်လို့မလားဒါတွေအားလုံးကို phone တစ်လုံးနဲ့ရှိုံနဲ့ကျွန်တော်တို့လွယ်လွယ်ကူကူနဲ့လုပ်ဆောင်နိုင်မှာဖြစ်တယ်အဲ့တော့ကျွန်တော်တို့ဈေးစကားတွေကိုလည်းရှင်းချပေးတဲ့အပြင်အချိန်ကုန်တက်တာစီတဲ့လူပင်ပန်းတက်တာစီတဲ့ manpower ကိုကျွန်တော်ရှင်းချပြီးတော့မှနောက်ထပ် project အစ်စ်တွေမှာပေါ့နော်ဒီလူအင်အားတွေကိုဒါပို့ပြီးတော့များအသုံးပြုနိုင်မှာဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်ကဒီပေါ့နော်ဒီအရင် previous ပေါ့နော်ဒါ previous solution တွေမသုံးဘဲနဲ့ဒီ re ရဲ့ solution ကိုအသုံးပြုဖို့အတွက်အကြံပြုရခြင်းဖြစ်တယ်ပေါ့နော်အဲ့တော့ SIE ညီကိုမမတွေအားလုံးလည်းဒီ project မှာ win ဖြစ်ဖို့အတွက်ကိုအများကြီးကူညီပေးနိုင်တာဖြစ်ပါတယ်။ Okay အဲ့တော့ဒီမှာ solution တော့ကျွန်တော်အခုရှင်းပြပေးချင်တာကကျတော့ CCTV နဲ့ပေါ့နော် AP နဲ့အဲ AP တွေနဲ့အသုံးပြုတဲ့အခါမှာအဲဒီဘာတွေ value ရှိမလဲပေါ့နော်အဲ့တော့ CCTV ပါကျွန်တော်တို့ network ထဲမှာတွဲပြီးအသုံးမယ်ဆိုရင် camera recognition ဒါပထမဆုံးဒီတစ်ချက်ရမယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့က CCTV တွေကဓာတ်ဝါလား high vision လား Panasonic လားเนาะစသဖြင့်အဲဒါမှမဟုတ်ရှင်ကျွန်တော်တို့အခုလက်ရှိ TND လားစသဖြင့်တခြားသော banner ကနေထွက်ရှိထားတဲ့ CCTV တွေကိုတော့မှကျွန်တော်တို့က topology မှာ real time အနေနဲ့မြင်တွေ့နိုင်မှာဖြစ်ပါတယ်ဒီ CCTV ဆိုရင်ကျွန်တော်တို့က floor 2 CCTV ရဲ့ပေါ်တူးမှာချိန်ထားတာဗျာဘုံကွက်တိအတိအကျသိနိုင်တယ်ဗောနော်တခုခုဖြစ်ခဲ့အောင်ကျွန်တော်တို့ကအဲဒီတိုးတွေလိုက်ရှာကြမလို့ပဲねဒီ switch ရဲ့ပေါ်ဘလောက်မှာဒီကောင်ခိုးထားတာစသဖြင့်ဗောနော်တိတိကျကျသိရှိနိုင်တာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့က NPR ကိုလည်းဒီတက်သိနိုင်တယ်ဗောနော်အဲ့တော့လုံးဝကိုအသာကျပို့ပြီးတော့ရှိတယ်အဲ့တော့ဒီမှာဆိုလို့ရှိရင်လည်း CCTV တစ်လုံးချင်းစီရဲ့ status ပြီးเนาะကြည့်လို့ရတယ် CCTV ဒီကောင်ဆိုရင်ကျွန်တော်တို့က model ဘလောက်နဲ့ပေါ်နေတယ်ဒီပေါ်တန်းမှာထိုးထားတာဖြစ်တယ် IP ကတော့ဘလောက်ဖြစ်တယ်သူ့ရဲ့ MAC address เนาะပြီးရင် तू ကဘာဖန်တာဖြစ်တယ်เนาะ high vision လားကျွန်တော်ဓာဝါလားစသဖြင့်သိရှိနိုင်တာဖြစ်တယ်ပြီးရင်သူ့ရဲ့ traffic rate တွေကဘယ်လောက်သွားနေလဲစသဖြင့်ပေါ့နော်အရန်ကိုဒီ intelligent ဖြစ်တယ်ပေါ့နော် intelligent ဖြစ်ပါတယ်သူတို့ကျွန်တော်တို့ရဲ့ cloud ကလीအားကြောင့်မလို့ကျွန်တော်တို့ဒီမှာဆိုရင် camera က10လုံးတက်ထားတယ် smartphone 10လုံးရှိတယ် PC က4လုံးရှိတယ်ဒါမျိုးကစအသေးစိတ်သိရှိနိုင်တာဖြစ်ပါတယ်အဓိကအားသာချက်အနေနဲ့ကျွန်တော်တို့က camera တွေ NVR တွေကို recognize လုပ်နိုင်တယ်เนาะကျွန်တော်တို့ project တစ်ခုကိုစထားလိုက်ပြီး camera တွေ NVR တွေကို5 minute လောက် run ထားပြီးပြီဆိုတာနဲ့သူ့ရဲ့ cloud ပေါ်မှာပေါ်နေပြီဖြစ်တယ်ပေါ့เนาะဒါကိုကျွန်တော် offline workshop လုပ်တော့မှာလည်းလက်တွေ့ပြသခဲ့ပြီးဖြစ်ပါတယ်เนาะအဲ့တော့ဒါ5 minute လောက် run ထားပြီးုံနဲ့ကျွန်တော်တို့က recognize လုပ်နိုင်တယ်ပြီးရင်ကျွန်တော်တို့က network topology ပေါ်မှာလုံးဝသူ့ရဲ့ position နဲ့သူ့ဘယ်ပေါ်မှာထိုးထားလဲတာစောက်ွက်တိတိပြီးတော့မှာကြည့်ရှုနေနိုင်တာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့က camera ရဲ့ status တွေကိုလွယ်လွယ်ကူကူပဲ cloud ပေါ်နေပြီးတော့မှာ check in လုပ်နေနိုင်တာဖြစ်တယ်ပေါ့နော်အဲ့တော့ဒါကတော့ CDP တွေတွဲသုံးမယ်ဆိုရင်ဒါအာသာချက်တွေရှိရပေါ့နော်ပြီးရင်နောက်ထပ် multiple benefits ပေါ့နော် barrier အနိုင်အောင်မလဲပေါ့နော်ပထမအဆုံးတစ်ချက်ကျွန်တော်တို့က brand recognition ကျွန်တော်တို့ကဘာ brand တက်ထားတယ်ဆိုတာကို auto detect သိနိုင်တယ်နော်ကျွန်တော်တို့ high vision လားဒါဝါလား TND လား Panasonic လားစသဖြင့်ပေါ့နော်ဒါမှမဟုတ် UNP လားစသဖြင့်ဘာ brand လဲဆိုတာကိုကျွန်တော် manage လုပ်နိုင်တယ်ပြန်ကျွန်တော် model နေရအစားအတိအကျပြပြရနော်မိတ်ဆွေတွေအနေနဲ့ကျွန်တော်တို့တခြားအဒီပေါ့နော် project ထဲမှာ model တစ်ခုလေးတက်တာရှားတယ်ဗျာကျွန်တော် outdoor ဆိုလဲ outdoor လျောက်နော် dome ဆိုလဲ dome အလျောက်အတန်ပါတာဆိုလဲအတန်ပါတာလျောက် model ကမတူတာတွေတုံးထားရတယ်အဲ့လိုတုံးထားတဲ့အခါမှာကျွန်တော်ကဒီ network ပေါ်မှာသူ့ရဲ့ model ကအစားတိကျသိရှိပြီးတော့ကြည့်ရှုနိုင်တာဖြစ်တယ်ပေါ့နော်ပြီးရင်သူ့ရဲ့ပေါ့နော် IP address camera ရဲ့ IP address တွေသိလို့ရမယ်ပြီးရင် speed monitoring ဘလောက် traffic တွေနဲ့သွားနေလဲပြီးရင် NAT traversal NAT traversal ကျွန်တော်တို့ကဒီ CCTV တွေကိုကျွန်တော်တို့လှမ်းပြီးတော့မှသူ့ရဲ့ setting တွေကိုလှမ်းဝင်လိုက်တာဒါတွေကအစားအသုံးပြုနိုင်မှာဖြစ်တယ်ပေါ့နော်ပြီးရင်ကျွန်တော် associated link ဘယ် link နဲ့ချိတ်ဆက်ထားရလဲကျွန်တော်တို့ဒီမှာเนาะဒီ switch ရဲ့ port တိုင်းနဲ့ချိတ်ထားတာစသဖြင့်ကြည့်နိုင်တယ်ပြီးရင်ကျွန်တော်တို့က traffic เนาะ total traffic summary တွေပြီးရင် session summary network monitoring တွေ report log တွေအစားအားလုံးသူ့ရဲ့ဒီ one page တိုင်းမှာဒါကြည့်ရှုနိုင်တာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော် rigidity device တွေက CCTV နဲ့တွဲသုံးမယ်ဆိုရင်တော်တော်လေးကို benefit များတဲ့ဒီ vendor လို့ပြောလို့ရတယ်ပေါ့နော်အတိအကျဟို WhatsApp ပြပေးနိုင်တာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့က IP နဲ့เนาะ MAC address နဲ့ဒီကောင်နဲ့တခါတည်းဘိုင်းလိုက်မလားเนาะတခါတည်းဘိုင်းလိုက်လို့ရတယ် static တန်းပေးလိုက်တာပေါ့ဗျာသိရမလားဒီ camera ကြီးတွေဝင်ပြီးတော့ကျွန်တော်တို့ static ဆိုပြီးတော့ပေးကြမလို့တော့ပေါ့နော်ဒါတွေဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒါ real time ပေါ့နော် real time ဒါကြည့်ရှုနေနိုင်တာဖြစ်တယ်အဲ့တော့အလမ်းနေပါတယ်တခုခုဖြစ်ရင်ကျွန်တော်အလမ်းတက်မယ်ပေါ့နော်ဒီမှာဆိုလို့ရှိရင်အလမ်းတက်မယ်အာ offline ဖြစ်သွားပြီစသဖြင့်
ကျွန်တော်တို့ customer တော့မှမသိခင်ပါတယ်ဟိုကျွန်တော်တို့အနေနဲ့အဲဦးပြပြတည်နိုင်ပါတော့တည်ပြီးကျွန်တော်တို့ patient လို့ရတဲ့ပြဿနာဆိုရင် patient လိုက်နိုင်တယ်ဒါဆိုလို့ရှိရင် customer ကလည်းကိုယ့်ပေါ်ကိုအရင်ဟိုဘယ်လိုပြောမလဲဒီ reliable ဖြစ်မယ်ပေါ့နော်အော် तू က vendor ကောင်းတဲ့ပစ္စည်းတွေသုံးပေးထားတာတခုခုဖြစ်လို့ရှိရင်ငါတို့တော့မသိဘူး तू တည်ပြီးတော့လာရှင်းနိုင်တယ်ဒါမှမဟုတ်ရှင်းပေးလိုက်တယ်ပေါ့နော်စသဖြင့်အဲဒီလိုမျိုးသိရှိနိုင်တာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်တို့ကဒီ topology မှာဆိုရင်ကင်မရာတွေหนีသွားပြီဆိုရင်ကျွန်တော်က disconnect ဖြစ်သွားတာပျောက်သွားပြီစသဖြင့်ဒါသိရှိနိုင်တယ်ပေါ့နော်ဘယ် switch ရဲ့ဘယ်ပုံမှာတက်ထားတဲ့ကင်မရာတော့ပျောက်သွားပြီဒါဆိုရင်ကျွန်တော်တို့မင်းမြန်ဆက်ဆက် action ယူနိုင်တာဖြစ်တယ်ပေါ့နော်အဲ့တော့ဒါလေးတွေအားတကျရှိတယ်အချိန်နဲ့တပြေးညီကျွန်တော်တို့ကိုအလမ်းနေပို့လှုပ်ပေးနေမှာဖြစ်ပါတယ်เนาะโอเคပြီးတဲ့အခါမှာကျွန်တော်တို့ကပေါ့เนาะဒီမှာဆိုရင်ဘာရှိလဲဆိုတော့ဒီကင်မရာတွေပေါ့เนาะကင်မရာတွေ problem ဖြစ်တယ်ဆိုရင် customer မသိခင်ကျွန်တော်တို့ကကြိုသိနိုင်ကြိုသိပြီးတော့မှကျွန်တော်တို့ကတချို့တော့အဲကင်မရာတွေရဗျာဒီအဲပို့ကိုအဖြုတ်တက် IP ကင်မရာတွေရเนาะ switch ကနေသူတို့ခေါင်းလေးကိုအဖြုတ်တက်လုပ်လိုက်တဲ့ဒါနဲ့ပြန်ပြီးတော့လာသွားတာရှိတယ်ပေါ့နော်ဒါဆိုရင်ကျွန်တော်ရပူချတဲ့ထိပ်ပဲအဲ့တော့ဒီကင်မရာကတော်လိုက်ပြောက်လိုက်ဖြစ်နေတယ်ဒီ traffic တွေကတိတ်ပြီးတော့မငြိမ်ဘူးမမှန်ဘူး customer ဖုန်းဆက်လာလို့ရှိရင်ကျွန်တော်တို့နေဒါကို on site သွားဖို့ခဏထားအောင်ကျွန်တော်တို့ mobile phone ဝင်နေကြည့်မယ်ကြည့်ပြီးတော့မှသူ့ကို reboot restart ချကြည့်လိုက်မယ်ခါကျရင်ကျွန်တော်ကင်မရာပြဿနာတော်တော်များကျွန်တော် restart ချလိုက်တာနဲ့ပြေလည်သွားတာတွေများတယ်ပေါ့နော်အဲကြောင့်မလို့ကျွန်တော်က reboot ချကြည့်လိုက်လို့ရှိရင်ဒါ 75% တော့ issue ကိုဖြေရှင်းနိုင်တာဖြစ်တယ်ပေါ့နော်အဲကြောင့်မလို့ကျွန်တော်တို့က reboot ကိုလည်းကျွန်တော်တို့ cloud ပေါ်ကနေပြီးတော့မှလှမ်းပြီးတော့မှချလို့ရတာဖြစ်ပါတယ်ဒါဆိုရင်လည်းကျွန်တော် value တစ်ခုပဲပေါ့နော်ပြီးနောက်တစ်ခုက cable test ကျွန်တော်တို့နော် cable တွေကို test လုပ်လို့ရတယ်နော်ကျွန်တော်ဆိုလို့ရှိရင်အဲ site site မှာကြုံမှုတွေပေါ့နော်အဲ့လိုသွားတယ်ပြီးလို့ရှိရင်အဲ့ cable ကကြွက်ကြိုက်တယ်ကြွက်ကြိုက်လို့ရှိရင်ကျွန်တော်တို့ဟာနောက်ပြတ်သွားပြန်မြောက်နှစ်ထပ်သွားတယ်ကျိုးသစ်ဆွဲတယ်ကြွက်ကြိုက်တယ်ဒါမျိုးပြဿနာတွေပေါ့နော်အဲ့တော့ကျွန်တော်တို့ကအဲကြွက်ကြိုက်သွားလို့ရှိရင်လည်းဒီကျိုးကိုကျွန်တော်တို့ရှာနေစရာမလိုဘူးပေါ့နော်ကျိုးတစ်ခုချင်းစီကိုကျွန်တော်တို့ကအဝေးကနေလှမ်းပြီးတော့မှ cable test လုပ်လိုက်တာနဲ့ဒီကောင်ကအဆင်ပြေလားမပြေလားကိုဒီမှာ result တွေပြပေးတာဖြစ်ပါတယ်နော်ဒီမှာ result တွေပြပေးတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီ re-ear switch တွေကိုသုံးမယ်ဆိုရင် portable ချင်းစီမှာချိတ်ဆက်ထားတဲ့ cable တွေကိုကောင်းမကောင်းအဝေးကနေလှမ်းပြီးတော့မှလည်းစစ်ဆေးလို့ရတာဖြစ်ပါတယ်။ဒါလည်းကျွန်တော်တို့ CCTV နဲ့တွေ့တော့ရနိုင်တဲ့ value တစ်ခုပေါ့နော်။ပြင်ညာတို့ကျွန်တော်ကနောက်ထပ် loop prevent loop ကိုလည်းကာကွယ်ပေးပါတယ်။ကျွန်တော်က loop ကဖြစ်ခဲပါတယ်နော်။ဖြစ်လို့ရှိရင်လည်းကျွန်တော်တို့က network တစ်ခုလုံးထောင်းတာဖြစ်တဲ့တူကြမလို့နည်းနည်းတော့အန္တရာယ်များတယ်ပေါ့နော်။အဲ့တော့ဒီမှာ loop ကကျွန်တော်တို့က triple device ပေါ့နော်။ဒီ switch သုံးလုံးကိုပတ်ပြီးတော့မှ looping ဖြစ်နေတာပေါ့နော်။အဲ့မှာ broadcast tone နေဖြစ်ကုန်တာ network က data တခြားကိုမထွက်တော့ဘူးနော်။ဒီမှာရင်လဲနေတာပေါ့နော်။ဒီလိုလဲနေတာကိုအဲ့ဆိုရင်ကျွန်တော်တို့ကရှိသမျှ network တွေအကုန်ထောင်းတာဖြစ်ပါတယ်။ကျွန်တော်တို့ဒီမှာ switch သုံးလုံးကိုကြည့်တော့ဒါကျွန်တော်အဖြေရှာရတာပေါ့နော်ဒါပေမဲ့ကျွန်တော်တို့ project ကြီးလို့ရှိရင်ဒီ switch တွေကတနေရာเนาะကျွန်တော်တို့ဒီ switch တွေကဟိုးကိုးလွှာမှာရှိနေမယ်ဒီ switch ကကျွန်တော်တို့ဟိုးမှာ6လွှာမှာဒီ switch ကကျွန်တော်တို့အလွှာ20မှာစသဖြင့်အဲ့လိုကြီးအောင်ကြည့်လိုက်မြောင်ကြည့်လို့ရှိရင်ကျွန်တော်တို့ကကျိုးတွေကတော့ဆွဲထားတာပဲတစ်စွန်းနဲ့တစ်စွန်းလင်းတော့ကူးထားတာပဲဒါပေမဲ့ကျွန်တော်တို့ကံမကောင်းအကြောင်းမလားနဲ့သွားပြီးတော့မှာ loop ပေါ့နော်သွားထိုးမိတယ်ကျိုးကမှားပြီးထိုးမိတယ်ဆိုရင်ကျွန်တော်ကဒီလို loop ဖြစ်သွားတဲ့အခါမှာလုံးဝ network တစ်ခုလုံးထောင်းသွားမှာဖြစ်ပါတယ်เนาะကျွန်တော်တို့ကလုံးမီလို့တော့၎င်းတခြားသူကမသိပဲနဲ့ကျိုးလေးကိုကောက်ထိုးလိုက်ပြီးတော့လကောက်နောက်ဝက်ကြီးတစ်ခုလုံးထောင်းသွားရဆိုရင်ကျွန်တော်တို့အတွက်အရန် risk များရယ်ပေါ့နော်အဲ့ဒါလေးဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့က rigid device တွေမှာဆိုရင်ဒီ loop ကိုကာကွယ်ပေးမဲ့ loop prevention ဆိုတာလေးပါတယ်ဒီလိုမျိုး loop ဖြစ်ခဲ့ရင်တော့ကျွန်တော်တို့ကလုံးဝကိုနောက်ဝက်ထောင်းမှာမဟုတ်ပါနဲ့ဆက်လက်ပြီးတော့ run နေနိုင်တဲ့အပြင်ဒီကမ္ဘာမတွေရဲ့ဖုန်းထဲမှာဆိုလို့ရှိရင်လည်းဘယ်ပေါ့ကတော့ loop ဖြစ်သွားပြီဆိုတာကိုအတိအကျပြပေးနိုင်တာဖြစ်ပါတယ်နော်အဲ့တော့ဒါကတော့၃လုံးပေါ့နော်ဒီမှာဆိုရင်တော့ဒါ switch နှလုံးရဲ့ loop ပေါ့ switch နှလုံး loop ဖြစ်နေတာပေါ့နော်အဲတလုံးနဲ့လက်လူဖြစ်တယ်ဒီမှာကျွန်တော်မှားပြီးတော့เนาะဒါကျိုးကရှေ့ကြီးရှောက်ဆွဲထားဗျာရှေ့ကြီးဟိုးပပပပပရှောက်ဆွဲပြီးတော့มาအော်ဒီမှာကျွန်တော်ဒီကျိုးလာမသိဘူးဆိုဟိုတခုခုနဲ့မှားပြီးတော့ဗောနော်ဒါကမတို့ဒီ AP ရဲ့ကျိုးလာမသိဘူးဆိုပြီးတော့ကောက်ထိုးလိုက်တဲ့ခါမှာကျွန်တော်လူဖြစ်သွားတာမျိုးကြုံမှုတယ်ဗောနော်အဲ့တော့ဒီမှာ switch တလုံးနဲ့လဲကျွန်တော်တို့ကလူဖြစ်နိုင်တယ်အဲ့တော့ဒီဟာကိုကျွန်တော်တို့ re switch မှာဆိုရင် loop prevention ဆိုတဲ့ feature နဲ့လူဖြစ်လို့ network down တာကိုကာကွယ်ပေးနိုင်တာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်က loop ကိုသူကဒီ automatic ပေါ့နော်က prevent လုပ်ပေးတဲ့အပြင်ကျွန်တော်တို့ကဘယ် switch port ကဖြစ်တာလဲဆိုတာကစာတိကျပြပေးနိုင်တာဖြစ်ပါတယ်နော်ဒီမှာ loop prevention feature လေးကို on ထားပေးနိုင်မှာပေါ့နော်ဒီလိုမျိုး network loop ဖြစ်သွားရင်ကျွန်တော်တို့ဒီမှာဆိုရင်သွားပြီ network တွေ down ရပြီပေါ့နော်ဒီမှာဆိုရင် down ရပြီအဲ့တော့ဘယ် port က loop ဖြစ်တယ်ဆိုတာကိုဒီမှာ real topology ဒီ switch ရဲ့ဒီ status မှာ automatic ပြပေးနိုင်တာဖြစ်ပါတယ်ဒီမှာတော့ကျွန်တော်ဆိုရင်ကျွန်တော်ကဒီ port 4 loop ဖြစ်သွားပြီပြပေးရပေါ့နော်ဒါလေးဖြစ်ပါတယ်ပြီးရင်နောက်တစ်ခုပေါ့နော်နောက်တဲ့ value တစ်ခုကကျွန်တော်တို့က long distance 250 meter ထိဆွဲလို့ရတယ်ပေါ့နော်အဲ့တော့ဒါကတခြားဘန်နာတွေမှာလည်းမရောမှုရပါတယ်ဒါပေမဲ့ကျွန်တော်ဘန်နာရဲ့အားသာချက်ကဘာလဲဆိုတော့တပေါ်ချင်းစီကိုလုပ်လို့ရတယ်အဲ့ဒါအားသာချက်ပေါ့နော်အဲ့တော့ဒီဟာကဘာလို့အားသာချက်ဖြစ်ရလဲဆိုတော့ကျွန်တော်တခုရှင်းပြမယ်ပေါ့နော်
long distance ကိုကျွန်တော်တို့ကမ on ထားတဲ့ port ဆိုရင် 1G ဆိုရင်ကျွန်တော် 1G အပြည့်ရတယ်အဲ့ဆိုရင်ကျွန်တော်တို့က AP တွေပါချိတ်သုံးမယ်ဆိုလဲ okay တယ်ဒါပေမဲ့ကျွန်တော်တို့က long distance ကို online ပြီဆိုရင် time map ကိုကြာသွားမှာ time map ကိုကြာလို့ရှိရင်ကျွန်တော် CCTV အတွက် okay ပဲမဲ့ network အတွက် AP တက်မယ်ဆိုရင်မ okay တော့เนาะအဆင်မပြေတော့ time map လည်းဘာမှလုပ်လို့မရဘူးเนาะအဲ့တော့ကျွန်တော်တို့က CCTV က long distance on မယ်ဆိုရင်နောက် switch တစ်ခုကိုထပ်ဝယ်ပြီးတော့မှ AP တွေကိုတက်ရတာမျိုးရှိဒါပေမဲ့ re-switch တွေသုံးမယ်ဆိုတော့ဒီဟာလုံးဝငွေစရာမလိုတော့ဘူးကျွန်တော်တို့ CCTV ရော AP ရောပေါင်းပြီးတော့ဒီ switch မှာသုံးလို့ရတယ် switch တစ်ခုအပေါ်ဝယ်ခြင်းဒုက္ခကလည်းကင်းဝေးတယ်ပေါ့ဗျာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကလိုအပ်တဲ့ switch ပေါ်ကိုပဲ long distance on လို့ရတယ်ဥပမာဒီ CCTV နှလုံးမှာတောင်မှဗျာကျွန်တော်တို့ဒီဟာပဲ250မီတာကျော်ဆွဲရမှာဒီကောင်ကမီတာ100အတွင်းရှိတယ်ဆိုရင်ကျွန်တော်ဒီကောင်ကမ on ဒီကောင်ပဲ on မယ်ဒီကောင် online မယ်အဲ့ဆိုရင်ဒီကောင်တက်မှတ်ကြသွားမယ်ဒါပေမဲ့ CCTV ဆိုတော့ okay တယ်တက်မှတ်နေဘာမှမဖြစ်ဘူးเนาะဒါပေမဲ့ကျွန်တော်ဒီ APU ပါတွဲသုံးရအောင်မယ်ဆိုရင်ဒီ switch ကြီးတစ်ခုလုံးကတက်မှတ်ကြသွားမယ်ဆိုရင်ကျွန်တော်လုံးဝအဆင်မပြေဘူးเนาะဒီ APU ကျွန်တော်တခြား switch မှာချိတ်ရအောင်မယ်အခုဆိုရင်တော့ကျွန်တော်တို့ကလိုအပ်တဲ့ port ကိုပဲဒီ long distance on လို့ရဖြစ်တဲ့ကြောင့်မလို့ဒီ port တွေအားလုံးကကျွန်တော်တို့က 1G နဲ့ပဲသွားလို့ရမှာဖြစ်ပါတယ်အဲ့ဆိုရင်ကျွန်တော်တို့က AP အတွက်ကိုထပ်ဝယ်ကြမလို့ပဲနဲ့အသုံးပြုနိုင်မှာဖြစ်တယ်ပေါ့နော်အဲ့တော့ဒါကျွန်တော်တို့ရဲ့အားသာချက်တခြားသောဖန်တာတွေကတော့အဲ့လိုမဟုတ်ဘူးเนาะသူတို့မှဒီခလုတ်ပါတယ်ပေါ့နော်အဲ့ခလုတ်ကို on လိုက်တိုင်းကျွန်တော်တို့ကပော့အားလုံးတက်မှတ်ဖြစ်သွားတာအဲ့ဆိုရင်ကျွန်တော်အဆင်မပြေဘူးပေါ့နော်အဲ့တော့မလိုအပ်တဲ့ port တွေကထိခိုက်မှုတွေဘန်ဝဲကျော်ကျမှုတွေရှိနိုင်တယ်အခုဆိုတော့ကျွန်တော်တို့ရဲ့ re မှာဆိုရင်လိုအပ်တဲ့ port specific port တစ်ခုကိုပဲကျွန်တော်တို့က250မီတာ on လို့ရတယ်ပေါ့နော်ဒါကျွန်တော်တို့ရဲ့အားသာချက်ဖြစ်ပါတယ်โอเคဒါတော့ကျွန်တော်တို့ပေါ့เนาะတခြားသောဒီဘန်နာတွေနဲ့ဒီနှိုင်းရှင်တာပေါ့เนาะနှိုင်းရှင်နေဆိုရင်ကျွန်တော်တို့ကဒီတခြား port တွေကပေါ့เนาะ waste ဖြစ်တယ်ဘာလို့ဆိုကျွန်တော်တို့က tan map ကိုကြာသွားတယ်ပြကြောင်းလို့ network တွေသုံးမှာဆိုသုံးလို့အဆင်မပြေတော့ဘူးเนาะအဲ့တော့ switch တစ်လုံးထပ်ဝင်ရတာမျိုးရှိတယ်အဲ့တော့အခုကျွန်တော်တို့ကဆိုလို့ရှိရင်တော့အဲ့လိုမျိုးဝယ်ကြမလို့ network နဲ့ camera နဲ့ကိုပဲ switch တစ်လုံးနဲ့မှာတွေ့သုံးလို့ရတယ်ဘာလို့ဆိုကျွန်တော်တို့ကလိုအပ်တဲ့ port ကိုပဲ on လို့ရဖြစ်တော့ကြမလို့တခြား port တွေကို bandwidth ထိခိုက်မှုရှိမှာမဟုတ်ဘူးပေါ့เนาะပြီးရင်ကျွန်တော်တို့က AI client detection ဆိုတာလေးနဲ့ကျွန်တော်တို့စစ်မှာပါတယ်ပေါ့နော်ကျွန်တော်ရှောက်ဆွဲနဲ့လက်ကမငြိမ်ဘူးပေါ့နော်အဲ့တော့ AI client detection ကဘာလဲဆိုတော့ကျွန်တော်တို့ဒါချိတ်တဲ့ဒီ network အောက်မှာရှိတာကဘယ် device တွေလဲဆိုတာကိုသိရှိနိုင်တာဖြစ်ပါတယ်ဥပမာကျွန်တော်တို့က client list ကိုကြည့်လိုက်မယ်ဆိုရင် Huawei လား Android လား Oppo လားဒါမှမဟုတ် camera လားเนาะပြီးရင်ကျွန်တော်တို့ကဒီကောင်ဆိုလို့ရှိရင်ခါရဲပေါ့နော် blacklist ခါရဲထည့်လိုက်မလားဒါမှမဟုတ်ရင်ဒီကောင်ကိုသူ့ရဲ့ IP နဲ့ MAC နဲ့ကိုဘိုင်းလိုက်မလားเนาะပြီးရင်ဒါမှမဟုတ်လို့ရှိရင်သူ့ကိုတော့ဘယ်လောက်ပဲပြေးသုံးမယ်ဆိုပြီးတော့ bandwidth ပဲကန့်နိုင်မလားတခါရဲဒီပုံမှာသွားပြီးတော့မှပြုတ်လုံနိုင်မှာဖြစ်ပါတယ်ပြီးရင်ဒီကောင်လေးဆိုလို့ရှိရင်လည်းကင်မရာတက်ထားတာလားဘာ brand လဲကျွန်တော်ဒီကောင်ကိုဒီကင်မရာကိုတခါရဲ IP နဲ့ MAC address နဲ့တခါရဲဘိုင်းလိုက်မှာလားဒါတွေကိုအားလုံး action ယူနိုင်တာဖြစ်ပါတယ်เนาะအဲ့တော့ AI ကနေပြီးတော့မှ intelligent ဖြစ်ပြီးတော့မှဘယ် device တွေချိတ်ဆက်အသုံးပြုနေလဲဆိုတာကိုအလွယ်တကူသိရှိနိုင်မှာဖြစ်ပါတယ်โอเคပြီးတော့ကျွန်တော်တို့ AR head ပေါ့နော် AR head ကကျတော့ကျွန်တော်တို့ဘယ်ပို့မှာဘာ device တွေချိတ်သုံးထားလဲဆိုတာကို auto detect သိနိုင်တာကျွန်တော်တို့ switch တွေကိုကြည့်ပြီးတော့ဟာဒီကောင်ပို့ဝမ်းဘာသုံးထားလဲမသိဘူးဆိုတော့ဟိုဘက်ကိုပြေးကြည့်ကြမလို့เนาะဟိုဘက်ခြမ်းကိုကျွန်တော်တို့ switch ကိုလေး tester နဲ့ထောက်ပြီးတော့ဟိုဘက်ကဘာချိတ်ထားလဲမသိဘူးဆိုပြီးတော့ကျွန်တော်တို့ troubleshoot လိုက်စရာမလိုတော့ဘူးကျွန်တော်တို့ဒီ switch ကိုပို့ scan ဖတ်လိုက်တာနဲ့ဘယ် switch မှာဘာပစ္စည်းသုံးထားလဲဆိုတာကိုတန်းပေါ်တာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့ကဒီမှာ model နဲ့လည်းပေါ်တယ်ပေါ့เนาะ model နဲ့လည်းပေါ်တယ် banner နဲ့လည်းပေါ်တယ်เนาะအဲ့တော့ AR hack ကဘာလုပ်လို့လဲဆိုတော့ဒီ switch မှာချိတ်ထားတဲ့ client နေ client နေကို AI နဲ့ detect သိပေးတာပေါ့เนาะ AI နဲ့ detect သိပေးတာဒီလိုမျိုးဒီဟာလေးကိုစမ်းသပ်အသုံးပြုထားတဲ့ video လေးကိုလည်းကျွန်တော်တို့ရွှေလောင်း CCTV ဆိုတဲ့ YouTube channel မှာတင်ထားတယ်ပေါ့เนาะအဲ့တော့ညီကောင်မရဲ့အနေနဲ့သွားပြီးတော့ကြည့်လို့ရတယ်သူဘယ်လိုအလုပ်လုပ်လဲပေါ့เนาะကျွန်တော်တို့ QR code လေးကို scan ဖတ်လိုက်တာနဲ့သူ့ရဲ့ switch တစ်ခုလုံးရဲ့ panel ကကိုဖုန်းထဲမှာပေါ်လာပြီးတော့မှ client နေကိုပြပေးတာဖြစ်ပါတယ်เนาะဘယ်ပေါ်မှာဘယ် device ချိန်ထားရဲဆိုတာကိုပြပေးနိုင်တာဖြစ်ပါတယ်အဲ့တော့ troubleshoot လုပ်ရတာလွယ်တာပေါ့เนาะဒါလည်းကျတော့ troubleshoot function တွေဖြစ်သွားပြီပေါ့ပြီးရင်ကျွန်တော်ဒီမှာပေါ့เนาะဒီမှာ scan ဖတ်လိုက်တာ ਨੇ ဒီ scan ကတော့ကျွန်တော်တို့ဘယ်တဲ့ကဖတ်ကမှန်းလဲဆိုတော့ဒီ Ridgery Cloud Application ကနေဝင်ပြီးတော့มาပေါ့เนาะဒီ AR panel AR panel ကိုဝင်ပြီးတော့มาဒီ device ရဲ့ QR code ကို scan ဖတ်လိုက်မယ်ပေါ့เนาะ device မှာပါတဲ့ QR code ကို scan ဖတ်လိုက်မယ်သို့မဟုတ်ကျွန်တော်တို့ topology တွေကနေပြီးတော့ဝင်ပြီးတော့มาဘယ် device ကိုကြည့်ကျင်တာလဲဆိုတာကိုထောက်လိုက်လို့လည်းရတယ်အဲ့လိုထောက်လိုက်ပြီးဆိုရင်ကျွန်တော်တို့ကဥမာ port 1မှာဆိုရင် NVS 9300ပြီးရင်9000 series ပြီးရင် port ရဲ့ဘယ်လောက်မှာဆိုရင်တော့ ES224GC တက်ထားတယ်စသဖြင့်သူကအတိအကျနဲ့ပြပေးနိုင်တာဖြစ်ပါတယ်ကျွန်တော်တို့ဒီ Ridgery အချင်းချင်းမှာမဟုတ်ဘူးတခြား版နာပေါ့เนาะတခြားဥမာထားပေါ်တော့ကျွန်တော်ဆိုရင်ဒီဟိုကဘာလဲ NVI နဲ့ချိန်ထားတာ NVI နဲ့ချိန်ထားတာ NVR model ကိုသွားပြပြီး NVR ရောကင်မရာရောဒီဘာလဲကျွန်တော်တို့ဒီမှာ DS ပေါ့နော်ဒီဓာတ်ဝါဆိုလို့ရှိရင်လည်းသူက model ရအစအတိအကျပြပြီးလုံးဝအဆင်ပြေတယ်ပေါ့နော်အတောင်တိုင်အောင် troubleshoot လိုက်တဲ့အခါမှာဒီဘယ်ပေါ့ကဘယ်ကောင်တက်ထားလဲဆိုတာကို server နေရာမှာကျွန်တော်တို့အားလုံးသိရှိနိုင်တာဖြစ်ပါတယ်เนาะ server မှာ scan ဖတ်လိုက်တာနေပေါ့နော်
အဲ့တော့ကျွန်တော်တို့ကဒီ configuration ကိုလုံးဝကိုလွယ်ကူအောင်ပြုလုပ်ထားတာဖြစ်ပါတယ်ကျွန်တော်အရှိမပြောခဲ့သလိုပဲကျွန်တော်တို့ challenge တွေကတကူက startup ကခတ်တာနော် CLI နေကွန်ပျူတာတွေနဲ့ဒီပေါ့နော် network နဲ့ CDP ပေါင်းစပ်မှုတွေနော်ပြီးရင် VLAN တွေခွဲမယ်ပြီးရင် device တွေကိုဒီပေါ့နော် authentication တွေပေးမယ်ပြီးရင်ကျွန်တော်တို့ဗားလဲ bandwidth တွေကန့်မယ်ဒါတွေအတွက်ဆိုလို့ရှိရင်ကျွန်တော်တို့ကဒီလောက်ထိလုံးဝကိုမခက်ခဲတော့ဘူးကျွန်တော်တို့ဒီမှာပေါ့နော် MNA switch တစ်လုံးလိုမျိုးလိုပဲဒီ plug ထိုးလိုက်တာနဲ့ QR code ကို scan ဖက် cloud ပေါ်တင်ပြီးတော့မှအရာအလုံးကိုလွယ်ကူစွာနဲ့ manage လုပ်နိုင်တာဖြစ်ပါတယ်နော်ဖုန်းပေါ်ကနေပဲ management ပြုလုပ်နိုင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကခက်ခဲတယ်လို့ပြောလို့မရတော့ဘူး MNA switch တစ်လုံးကိုသုံးပြီးတော့မှ config လုပ်နေရတယ်လို့မျိုးပဲလွယ်ကူစေမှာဖြစ်တယ်ပေါ့နော်အဲ့တော့ဒါကတော့ဒီ small CCTV ရဲ့ topology ပေါ့ညီကောင်မတွေအနေနဲ့ဒီကောင်လေးကိုလည်း refresh ယူလို့ရတယ်ကျွန်တော်ကင်မရာကအလုံး10လုံးကနေ90အထိပေါ့နော်ပြီးရင် AP က9လုံးကနေ10လုံးအထိ project ပေါ့နော်ဒီလို project လေးဆိုရင်ကျွန်တော်တို့ကဒီလိုပုံစံသုံးလို့ရတယ်အများဆုံးအဖြစ်ဒီလိုမျိုးကင်မရာအလုံး90အောက် AP အလုံး10လုံးအောက်ဆိုရင်ကျွန်တော်ဒီ rate ပေါ့နော် sign လေးတွေ GNG တို့လို sign မျိုးလေးတွေပြီးရင်ကျွန်တော်အိမ်ပေါ့နော် villa တွေပြီးရင်ကျွန်တော် office တွေမှာအဲဒီ coffee shop တွေ restaurant တွေမှာဒီလိုပုံစံလေးတွေအသုံးပြုလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ code switch ကိုကြတော့ NBS 3200 layer 2 plus ထားလိုက်တယ်ပေါ့နော်အရင်ကြီးတော့မလို့ small ဖြစ်တဲ့ကြောင့်မလို့ဒီ3200လောက်ဆိုရင်ကျွန်တော်ကဒီ code switch အနေနဲ့သုံးလို့ရတယ်ပေါ့နော်ပြန်ကျွန်တော်တို့တခြား server တွေပါရှိအောင်မလားပေါ့နော် radio server file server စသဖြင့်ရှင်ချိတ်လို့ရတယ်ပြီးကျွန်တော်တို့ NVR DVR monitoring center မှာပေါ့နော် NVR နဲ့ပါမယ်ဆိုလဲထပ်ပြီးတော့ချိတ်လို့ရတယ် access switch အနေနဲ့ဆိုရင်ကျွန်တော်တို့က CCTV တွေအတွက်ပေါ့နော်ဒါ ES200 series တွေသုံးလို့ရတယ် CCTV နဲ့ AP ပေါင်းစပ်မှုတွေဆိုရင်လဲ ES200 series CCTV only ဆိုရင်ကျွန်တော်က ES100 series ပေါ့နော် CCTV ဆိုရင်ကျွန်တော်တို့က MNA switch လေးတွေသုံးပေးလဲရတယ်ဒါဆိုရင်လုံးဝကို budget CCTV ဖြစ်ပါတယ်ဒီလို topology အလေးအတိုင်းသုံးမယ်ဆိုရင်သုံးလို့ရတယ်ပေါ့နော်ပြီးတော့ကျွန်တော်တို့ရဲ့အခု cloud ပေါ့နော် cloud ကတဖြည်းဖြည်းနဲ့လည်းဒီ version တွေ update လုပ်တာပေါ့နော် new version မှာဆိုရင်ကျွန်တော်တို့ကအဲဒီအရင်တုန်းကဒီ cloud မှာကအရင်အပြည့်ဝရေ local မှာလိုမျိုးအပြည့်ဝလုပ်လို့မရဘူးဗျာကျွန်တော်တို့ကန့်သက်ထားတာရှိတယ်အခုဆိုတော့ဒီ cloud ကလုံးဝ VPN တွေလုပ်မလား VLAN တွေခွဲမလား ACL root တွေရေးမလားနော်ပြီးရင်ကျွန်တော်တို့ port rate တွေ port rate limit တွေလုပ်မလား IP socket တွေ routing တွေ loop prevention တွေ layer 3 configuration တွေ SNMP တွေ cable test တွေဆက်ပြီးအရာအလုံးကို cloud ပေါ်ကနေလှမ်းပြီးတော့မှ remote လုပ်နိုင်ပြီဖြစ်ပါတယ်။အရင်တော့ဆိုရင်တချို့ကျွန်တော်တို့ DI ဆိုမရဘူးဗျာ။အရင်တော့ဆိုကျွန်တော်တို့ဒါ VLAN တို့เนาะပြီးရင်ကျွန်တော်တို့ VPN တို့เนาะအဲ့ဒါတွေဆိုလို့ရှိရင်မရဘူးเนาะမရဘူး။ဒါပေမဲ့အခုဆိုလို့ရှိရင်ကျွန်တော်တို့ cloud ပေါ်ကနေပြီးတော့မှအရာအလုံးဒီမှာသွားပြီးတော့မှပြုလုပ်နိုင်ပြီဖြစ်ပါတယ်။သူ့ရဲ့ device အလိုက်ပေါ့เนาะ gateway မှာဆိုတော့ဘာလို့လုပ်ရလဲ။ gateway မှာလုပ်လို့ရတဲ့ဟာမှန်သမျှကျွန်တော်တို့ local မှာလုပ်တယ်လို့မျိုးပဲ remote ကနေလှမ်းပြီးတော့မှပြုလုပ်နိုင်မှာဖြစ်ပါတယ်เนาะ routing တွေရေးမလားသာသဖြင့်ဒါ cloud version ကတဖြည်းဖြည်းအဆင့်မြင့်လာတယ်များကျွန်တော်တို့သုံးလို့ရတာအများကြီးပဲပေါ့เนาะပြန်တော့ကျွန်တော်က indoor ပေါ့နော် indoor ဒါဆိုရင်တော့ median ဖြစ်သွားပြီနည်းနည်းပေါ့နော်ကင်မရာအလုံး100နဲ့300ကြာရှိမယ် AP အလုံး30လောက်ပုံမယ်ဆိုတော့ကျွန်တော်တို့ကဒီမှာ factory တွေ warehouse တွေเนาะပြီးရင် office တွေ four star hotel တွေမှာအသုံးပြုတဲ့ပုံစံပေါ့နော်အဲ့တော့ကျွန်တော်ကဒီမှာ NPS 6000 series ကို code switch အနေနဲ့သုံးလိုက်တယ်ပြီးတော့ကျွန်တော်တို့ကဒီပေါ့နော် office တွေ factory တွေ warehouse တွေပါလာတဲ့အတွက်ကြောင့်မလို့ redundancy ရှိအောင်လို့ဒီမှာဆိုရင်ကျွန်တော်တို့ကအဲဒီမှာပေါ့နော် VCS ပေါ့နော် VCS လို့ပုံစံမျိုးတွေသုံးလိုက်တယ်ပြီးကျွန်တော်ဆာဗာတွေရှိမယ် DBR NVR နဲ့ချိန်မယ်ပြီးကျွန်တော်ဂျားထဲမှာ aggregation layer ခန့်လိုက်မယ်ပေါ့နော် aggregation ဆိုရင် NPS 5000 series layer 3 switch ကိုသုံးလိုက်တယ်ပြီးတော့မှကျွန်တော်တို့က access switch ပေါ့နော် access switch ဆိုရင်ကျွန်တော်ကဒီမှာအဲဒီ ES200 series တွေပြီးရင် NPS 3200တွေ NPS 3200တွေအသုံးပြုလို့ရမှာဖြစ်ပါတယ်เนาะအဲ့တော့3200မှာဆိုရင်ကျွန်တော်က multi service ပါသွားမယ်ပေါ့နော် printer တွေ IP ပုံတွေ AP တွေစသဖြင့်ဒီမှာဆိုရင် VLAN တွေဖွဲ့ပြီးတော့အသုံးပြုလို့ရမှာဖြစ်ပါတယ်ဒီပုံစံလေးပေါ့เนาะဒါလေးကို reference အနေနဲ့ယူမယ်ဆိုလဲရတယ် Okay ဒါကတော့ကျွန်တော်တို့ကပေါ့เนาะဒီ CCTV နဲ့ AP နဲ့ကိုကျွန်တော်တို့ switch တစ်ခုထဲမှာပေါင်းဆက်ပြီးတော့မှအသုံးပြုလို့ရတဲ့ပုံစံလေးကိုပြထားဖြစ်ပါတယ်เนาะပြီးရင်ကျွန်တော်တို့ကဒီမှာဆိုရင် video intercom နေ printer တွေစသဖြင့်ရှိအောင်ပါเนาะဒီမှာဆိုရင် IP phone တွေပေါ့ဒါတွေကိုဒါ network တစ်ခုထဲမှာပေါင်းဆက်ပြီးတော့မှအသုံးပြုနိုင်တာဖြစ်ပါတယ်เนาะဒီမှာဆိုရင်ကျွန်တော်က VLAN ခွဲလို့ရတယ်เนาะ VLAN မှာဆိုတော့ VoIP သုံးမယ်ဆိုလို့ရှိရင်တချို့ဆို5 VLAN ခွဲကြတာမျိုးရှိတယ်ပြီးကျွန်တော် desktop တွေသုံးဖို့အတွက် network VLAN ကင်မရာတွေသုံးဖို့အတွက် surveillance VLAN ပေါ့နော်ဒါတွေကို multi service အတွက် multi VLAN အသုံးပြုလို့ရတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်က enterprise class quality ကိုရရှိမှာဖြစ်တယ်ပေါ့နော်
ဒီအဲ့ဆိုရင်ဒီမှာပေါ့နော်ဒါဆိုရင်တော့ကျွန်တော်တို့ outdoor CCTV ရဲ့ topology ပေါ့နော်လောက outdoor ဆိုရင်တော့ကျွန်တော်တို့ကဒီမှာ CPE တွေပါသွားမှာပေါ့နော် long distance တွေသွားမှာဆိုရင်ကျွန်တော်တို့ကျိုးဆွဲဖို့မလို့အဲကျိုးဆွဲဖို့မလွယ်ဘူးပေါ့နော်မလွယ်ဘူးဆိုလို့ရှိရင်ကျွန်တော်ကဒီလိုမျိုး CPE တွေနဲ့အသုံးပြုနိုင်တာဖြစ်ပါတယ်နော်အဲ့တော့ CPE ဆိုလို့ရှိရင်ကျွန်တော်တို့350ဆိုရင် 5 km ဒီ distance ရတယ် gain က 15 dBi ပေါ့နော် 310ဆိုရင် 310 ဆိုရင် 1 km ဒီ distance ရတယ် 10 dBi ဖြစ်တယ် ESD 100E ဆိုရင်တော့900မီတာထိရမယ် 6 dBi အတန်တန်ဂိန်းရရှိမှာဖြစ်ပါတယ်။ဘယ်နေရာမှာသုံးလဲဆိုတော့ကျွန်တော်ကဒီလိုမျိုးလယ်ကွင်းတွေပြီးရင်လန်တရာပေါ့နော်လန်တရာဒီ surveillance solution တွေမှာ bridge တွေပေါ့ပြီးရင် plantation တွေပေါ့နော်ကျွန်တော်တို့ဒီစိုက်ပျိုးမွေးမြူရေးနေရာတွေပေါ့နော်ဒီလိုနေရာမှာအသုံးပြုလို့ရမှာဖြစ်ပါတယ်။ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီပေါ့နော်အဲ NVS 9000 series ကိုသုံးထားရပေါ့နော်။သုံးထားပြီးတော့မှဒီမှာ6 switch နေနဲ့ NVS 9000 series သုံးတယ်ပြီးရင်ကျွန်တော်တို့ဒီမှာဆိုလို့ရှိရင် VSU တို့ VCS တို့သုံးထားရနော်။ဒီ switch တစ်လုံး down သွားခဲ့ပြီးရှိတော့ဒီကောင်ကနေဆက်ပြီးတော့မှ run နေနိုင်အောင်ပေါ့နော်။ပြီးရင်ကျွန်တော်တို့က NVRI DVR ပါမယ်။ပြီးရင်ဒီမှာဆိုရင် NPS 9100 9200ကိုကျွန်တော်တို့ကဒီလိုမျိုးအဲဒီ aggregation နေရာလေယာမှာပေါ့နော်အဲ့လိုဖွဲ့ပြီးတော့တုံးလိုက်တယ်ပြီးတော့မှကျွန်တော်တို့ဒီဘက်ခြမ်းက outdoor camera တွေပေါ့နော်ဒီလိုမျိုး bridge တွေဒီပင်လယ်ကမ်းခြေဒေသတွေမှာ camera တွေတက်မယ်ဆိုရင်ကျွန်တော်တို့ NIS 3100ဆိုလဲ industry ရဲ့ switch တွေကိုတုံးလိုက်တယ်ပြီးရင်ဒါကိုကျွန်တော်တို့က rain topology နဲ့တွားလိုက်တာဒီကလေးမျိုးဒီ switch တစ်လုံး down ခဲ့သည်ရှိတော့ကျွန်တော်တို့ကဒီလိုမျိုးဒါတွားနိုင်တယ်ပေါ့နော်တွားနိုင်တယ် data တွေပို့နိုင်တာဖြစ်ပါတယ်နော်အဲ့တော့ဒါဆိုရင် rain topology နဲ့တွားထားတာဖြစ်ပါတယ်ပြီးရင်ဒီဘက်ခြမ်းကတော့ကျွန်တော်တို့ကဒီကျိုးဆွဲဖို့ခက်ခဲတယ်ပေါ့နော်ဒီမှာကျိုးတွေမဆွဲခြင်းဘူးကျိုးမဆွဲခြင်းဘူးဆိုရင်ကျွန်တော်တို့ကဒီမှာပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ CPE တွေနဲ့ point to multi point တွားတဲ့ပုံစံဖြစ်ပါတယ်เนาะဒါဆိုရင်တော့ကျွန်တော်က survey point to point ပဲပေါ့နော်ဒါဆိုရင် point to multi point နဲ့တွားထားတဲ့ပုံစံဖြစ်တယ်ပေါ့နော်ဒီလိုလေးတွားလို့ရတာဖြစ်ပါတယ်ဒါလေးကိုလည်း reference ယူပြီးတော့မှအသေးစိတ်သိချင်ရင်ကျွန်တော်ဆက်သွယ်ပြီးတော့မှဒီစုံစမ်းမေးမြန်းလို့ရပါတယ်ကျွန်တော်ဖုန်းနံပါတ်လေးလည်းကျွန်တော်ချက်ထဲမှာချပေးပါမယ်เนาะโอเคဒါဆိုတော့ကျွန်တော်တို့ CPE အကြောင်းသိဖို့လိုအပ်လာပြီပေါ့နော်ဒါကျုံးဆွဲကျုံဆိုရင်ကျွန်တော်တို့ CPE နဲ့အသုံးပြုမယ်ပေါ့နော်အဲ့ခါကျရင်တော့ကျွန်တော်တို့က CPE မှာ RGESC 100E ဆိုတာလေးရှိတယ်အဲ900မီတာပေါ့နော် data transmission သွားနိုင်တာဖြစ်တယ်ပြီးရင်ကျွန်တော်တို့ကသူကတော့1အဲပေါ့နော် 1G တော့မသွားဘူး 100 mat lamp power မှာဖြစ်တယ်ပြီးကျွန်တော် fluorescent label ပေါ့နော်ဒီလိုမျိုးဒီအနုမြူ label လေးပါပြောကြမလို့အဲဒီကျွန်တော်တို့ဓာတ်လေကားမှာသုံးမယ်ဆိုရင်ပေါ့နော်အလင်းရောင်မှာကောင်းကောင်းခွဲခြားပြီးတော့မှတည်မြင်နိုင်မှာဖြစ်ပါတယ် RGB cloud ကို support လုပ်ထားတယ်ပေါ့နော်အဲ့တော့ဒီ1 LAN port က11 LAN port အနေနဲ့သုံးလို့ရမယ်ပြီးရင် PoE in PoE in တပေါ့ပါမယ်ပေါ့နော်ပြီးရင်ဒီဘက်မှာကျတော့ RGESD 310V2 လေးဖြစ်ပါတယ် 1 km wireless bridge ရရှိမှာဖြစ်တယ်ပြီးရင်ကျွန်တော်တို့ automatic pairing ဖြစ်ပါတယ်နော်ဒါလုံးဝကိုဒီ pairing အတွက်စိတ်ပူစရာမလိုဘူးပေါ့နော်ကျွန်တော်တို့ IPA 2 on လုံးစရာမလိုဘူးပြီးရင်ကျွန်တော်တို့ဘာလဲဆိုတော့ဒီပေါ့နော် scan ဖတ်ပြီးတော့မှချိန်ရမျိုးတွေပါမရှိတော့ဘူးပေါ့နော်အရင်တော့ဆိုတော့ကျွန်တော်တို့အဲ့လိုမျိုးလုပ်ကြတယ်ပေါ့နော် scan ဖတ်ပြီးတော့မှဒီ device မှာဒီ device ကထွင်းတဲ့ wifi ကိုဒီထဲဝင်ပြီးတော့ရှာရှာပြီးတော့မှကျွန်တော်တို့ကတွေ့ပြီဆိုတော့မှ password တွေပါရိုက်ထည့်ပြီးရင်နှစ်ခုကို IPA 2 on network 2 on လုပ်ဒါကြာမှချိန်တာပေါ့နော်အခုဆိုတော့ဒီနှစ်ခုကလုံးဝကို auto pairing နဲ့သွားတာဖြစ်ပါတယ်။ပြီးရင်ကျွန်တော်တို့က weather proof ဖြစ်တယ်ပေါ့နော်။ outdoor မှာထားရဲမှာဖြစ်တဲ့အတွက်ကြောင့်မလို့မိုးရံရေတံလေတံကိုခံနိုင်ရှိအောင်လုပ်ပေးထားတယ်။ပြီးရင်ကျွန်တော်တို့ကဒါတော့ direction နဲ့ပေါ့နော်။လုံးဝကိုတစ်ဖက်နဲ့တစ်ဖက်ကို direction နဲ့သွားတာဖြစ်ပါတယ်နော်။ direction နဲ့ပုံစံသွားတာဖြစ်တယ်။ 5 GHz only ပေါ့နော်။အဲ 5 GHz နဲ့မှာကျွန်တော်တို့ကဒီ interference ကို short ချပေးနိုင်မှာဖြစ်ပါတယ်။ပြန်ကျွန်တော်350ပေါ့နော် 350 ကကျတော့ 5 km ထိရတယ် wireless bridge လေးလေးဖြစ်ပါတယ်။သူက 5 km transmission သူလဲ automatic pairing ပဲ။ပြန်ကျွန်တော်တို့က waterproof weatherproof ဖြစ်တယ် direction နဲ့ 15 dBi ထိရတယ်ပေါ့နော်။သူကျတော့နည်းနည်းလေးပို့ပြီးတော့မှအဲဒီ strap ပိုကောင်းသွားတာပေါ့နော်။သူကတော့ 5 km ထိ distance ထိရတယ်ပေါ့။နောက်တစ်ခုကကျတော့ကျွန်တော်တို့ကပေါ့နော်အရှိကကျတော့အရှိက CPE ကကျွန်တော်တို့ ESD series ပေါ့နော် ESD series ဖြစ်တယ်။အခုဒီဘက်အနောက်မှာကျွန်တော်ပြပေးနေတာကတော့မအဲမက်ထရို series ဖြစ်ပါတယ်နော်။အဲမက်ထရို series ဆိုရင်လည်းအခုဒီလမှာကျွန်တော်တို့ပစ္စည်းရောက်တာပေါ့နော်။အဲပစ္စည်းအစ်စ်ဖြစ်ပါတယ်။သူကတော့ဒီ long distance ရရတယ်ပေါ့နော်။အဲ့တော့ဒါလေးကိုသုံးမယ်ဆိုတော့ကျွန်တော်တို့နည်းနည်းလေးတော့ရှင်းပြဖို့လိုအပ်တယ်။ဟိုဘက်ကကောင်ကကျတော့ကျွန်တော်တို့ဒီပေါ့နော်အဲတစ်ခုဝယ်လိုက်ပြီဆိုဒီလိုနှစ်ဆုံးပါတာနှစ်ဆုံးပါတာဒါကတော့ point to point ဆိုရင်ကျွန်တော်ထောက်ဝယ်ကြမလို့เนาะဟိုဘက်ဒီဘက်နှစ်ခုပါပြီးသားဒါပေမဲ့ point to multi point သုံးမယ်ဆိုရင်ကျွန်တော်ကနှစ်ဆုံးဝယ်လိုက်ပြီနှစ်ဆုံးဆို၄ခုပါမယ်အဲ့တော့တစ်ခုက master ကျန်တဲ့၃ခုကနေချစ်အဲဒါမျိုးသုံးလို့ရတယ်ပေါ့เนาะဒါကတော့ ESP series ရဲ့အသုံးပြုပုံပြုနည်းပေါ့ကျွန်တော် Emmetro မှာကျတော့အဲ့လိုမဟုတ်တော့ဘူး Emmetro ကနည်းနည်းလေးအဲ enterprise stand နေပေါ့เนาะသူကကျတော့ဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ကပစ္စည်း၃ခုဝယ်မှသုံးလို့ရမှာဖြစ်ပါတယ်အဲ့တော့ Emmetro မှာ base station ဆိုပြီးတော့လာပါတယ်သူ့ရဲ့ model က Emmetro 5550G-B ပေါ့နော်ဒါလေးလာတယ်
ตัวแม็กซิมัมพอยต์ตัวมาดีพอยต์ส่วนนี้32ลงที่ฉีกโบด้วยอะต้องปิโลยามาဖြစ်တယ်ဒါအဓိကပြောမှာဆိုရင်ဒီ M250G อ่ะ main ตัวလုံးဝ main เนาะตัว master device ဖြစ်ပါတယ်เนาะ the master device ဖြစ်တယ်ตัว 5GHz เนี่ยตัวတယ် 867 Mbps throughput speed ရတယ်ဗောနော်အဲ့တော့ဒါ master device တစ်ခုဝယ်ရမယ်ဝယ်ရမယ်ဗောနော်ပြီးရင်ตัวကျတော့ကျွန်တော်တို့ antenna မပါဘူး antenna ကိုလည်းကျွန်တော်တို့စိတ်ကြိုက် customize ဒီချိန်ပြီးတော့တက်ရမှာဖြစ်ပါတယ်เนาะအန်တနာမှာကျွန်တော်တို့အမျိုးအစား3မျိုးလာတယ်ဒီကောင်လေးဆိုရင်360ဒီဂရီရရဲ့ omni directional antenna ဖြစ်ပါတယ် ANT 13360 360 power နဲ့တွေ့ကြမလို့ကျွန်တော်တို့360ဒီဂရီရရဲ့ဒါပေမဲ့သူက360ပတ်ပတ်လည်ကိုလွှင့်ပေးနိုင်တယ်ဒါပေမဲ့ကျွန်တော်တို့2 km distance အတွင်းမှာရမယ်ပေါ့နော်အဲ့တော့ဒီ360ပတ်ပတ်လည်2 km အတွင်းမှာကျွန်တော်တို့ကအများကြီးချိန်လို့ရ CB တစ်ခု2ခု3ခု32လုံးထိပတ်ပတ်လည်လှမ်းပြီးတော့มาပြစ်လို့ရရယ်ဗောနော်ဒါလေးဖြစ်ပါတယ်ဒီအန်တနာကိုစိုက်မယ်ဆိုရင်ပေါ့အဲ့တော့ကျွန်တော်တို့ကအဲ distance က2 km အတွင်းရှိတယ်360ပတ်ပတ်လည်ကနေပြီးတော့มา multi point ပြစ်ချင်တယ်ဆိုရင်ကျွန်တော်တို့ဒီအန်တနာကိုရွေးချယ်ပြီးတော့มา DCP နဲ့တွားပြီးတော့มาပေါင်းဆက်ပြီးတော့အသုံးပြုရမှာဖြစ်ပါတယ်ဒီပုံစံဗောနော်ဒီဒီလိုပုံစံပေါ့ဒါမှမဟုတ်လို့ရှိရင်ကျွန်တော်ကစက်တာအန်တနာပဲသုံးမယ်360ဒီဂရီမလိုဘူးကျွန်တော်တို့က120အတွင်းကိုပဲဒီ range အတွင်းမှာပဲ point to multi point နေပြစ်မှာโอเคအဲ့ဒါဆိုရင်ကျွန်တော်တို့က5 km ထိအသုံးပြုလို့ရမယ်ဒီ antenna လေးကိုရွေးချယ်ရမှာ RGAND 16S120 ဆိုတာလေးကိုရွေးချယ်ရမှာဖြစ်တယ်။120ဖြစ်တဲ့ကြောင့်မလို့သူက120 degree range အတွင်းမှာပဲဝင်အောင်သုံးပေးရမယ်ပေါ့နော်။အဲ့တော့သူကနည်းနည်းလေးပို့ရသွားတယ်5 km အထိ long range ရသွားတယ်ပေါ့နော်။သူကတော့ 5 GHz 16 dBm ဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့က5 km distance ထိလိုအပ်တယ်120 degree အတွင်းမှာပဲ multi point သုံးပါဆိုရင်ကျွန်တော်တို့ကဒီ sector antenna AND 16S ကိုရွေးချယ်ပြီးတော့မှအသုံးပြုရမှာဖြစ်တယ်။အဲ့တော့ဒီ base station နဲ့ဒီ setter antenna နဲ့ပေါင်းပြီးတော့သုံးเนาะဒါနောက်ထပ် antenna တစ်မျိုးဖြစ်တယ်နောက်ထပ် antenna ကကျတော့ setter antenna ကိုပဲ90 degree ကျင်းသွားတဲ့အတွက်ကြောင့်မလို့ကျွန်တော်တို့က wide ကျင်းသွားတဲ့အတွက်ကြောင့်မလို့ distance ကပို့ပြီးတော့ဝေးဝေးရောက်တယ်10 km ထိရမှာပေါ့เนาะ RGAND 20S90 ဆိုတာလေးပေါ့เนาะဒါလေးဆိုရင်ကျွန်တော်တို့က90 degree နဲ့သွားထည့်တဲ့အတွက်ကြောင့်မလို့10 km ထိ distance ရမှာပေါ့เนาะ 5 GHz only ပဲ 20 dBi antenna gain ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က10 km အတွင်းမှာသုံးမယ်90 degree အတွင်းကို point to multi point ကိုပြစ်ချင်တယ်ဆိုရင်ကျွန်တော်တို့ကဒီ antenna ကိုရွေးချယ်ပြီးတော့မှ DCB လေးနဲ့ပေါင်းဆက်ပြီးတော့မှဒီ base station နဲ့ပေါင်းဆက်ပြီးတော့မှအသုံးပြုရမှာဖြစ်ပါတယ်။ဒါကကျွန်တော်တို့က master batch channel ပါဗောနော် master device နဲ့ antenna ရွေးချယ်ပြီးတော့မှအသုံးပြုပုံမျိုးနည်းဖြစ်ပါတယ်။နောက်ထပ်ကျွန်တော်တို့ဖမ်းမဲ့ဘက်မှာဆိုရင် DCB လေးသုံးရမှာဗောနော် CPE ကမော်ဒယ်နှစ်မျိုးရှိတယ် M Metro 460G နဲ့ M Metro 460F ဒီဆိုရင်ကျွန်တော်တို့က gigabit performance ကိုရမယ်ကျွန်တော်တို့ရဲ့ project မှာ gigabit performance ပြဖို့လိုအပ်တယ်ဆိုရင် Amazon 460G ကိုသုံးရမှာဖြစ်ပါတယ်ဒါမှမဟုတ်ရှင်ကျွန်တော်တို့က 100 meg out ပဲသုံးဖို့လိုအပ်တယ်ဆိုရင် 460F ကိုအသုံးပြုရမှာဖြစ်ပါတယ်เนาะအဲ့တော့ဒီကောင်လေးတွေကိုဒါ67 Mbps 5 GHz only ပေါ့เนาะအဲ့တော့ဒါဆိုရင်ကျွန်တော်က CPE ဘက်ချမ်းဒီဘက်ကနေပြီးတော့မှ antenna နဲ့ base station နဲ့ပေါင်းဆက်ပြီးတော့မှလွှင့်လိုက်တဲ့ကောင်ကိုကျွန်တော်ဒီ CPE တွေနဲ့ပြန်ပြီးတော့မှဖမ်းရမှာဖြစ်ပါတယ်အဲ့လိုဖမ်းတဲ့အခါမှာ 100 meg out ဆိုရင်ကျွန်တော် post-dF ကိုသုံးရတယ် 100 meg အခက်ဆိုရင် 460G ကိုသုံးလို့ရတယ်ဒါမျိုးလေးဖြစ်ပါတယ်ပြီးရင်နောက်တစ်ခုကျတော့ကျွန်တော်တို့ကဒီကောင်ပေါ့နော် point to point ပဲသုံးမှာဗျာကျွန်တော်တို့ဒီလိုမျိုး360 degree ကို point to multi point နေပါမယ်မသုံး point to point only ပဲသုံးမယ်ဆိုရင်ကျွန်တော်တို့က DCPE နှစ်မျိုးကိုတွဲသုံးလိုက်လို့ရှိရင်15 km ထိရမှာဖြစ်ပါတယ်15 km ဒီ base station နေ antenna ရေမလိုတော့ဘူးเนาะကျွန်တော် point to point ပဲသုံးမှာ multi မလိုဘူးကဘဝွေးသွားကျင်တာဆိုရင်ကျွန်တော်တို့ကဒီ base station နှစ်မျိုးပေါ့နော်ဥမာ 460G ဆိုလဲ 460G နှလုံး 460F ဆိုလဲ 460F နှလုံးတွဲပြီးတော့မှအသုံးပြုလိုက်မယ်ဆိုရင် 15 km အထိရရှိမှာဖြစ်ပါတယ်เนาะဒါလေးဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်ဒီ antenna မျိုးစားတွေကိုခွဲဝေလိုက်မယ်ဆိုရင်ကျွန်တော်တို့ကဒီရနိုင်တဲ့ multi point အတွက်ရနိုင်တဲ့ angle range ကျင်းလေကျွန်တော်ခတ်ဝေဝေကိုပြင်နိုင်ပြီပဲပေါ့နော်ဒါလေးကိုတွေ့ရတယ်ပေါ့နော် okay ဒါတော့ M Metro series လေးရဲ့သုံးပြုတဲ့ဒီ device လေးတွေပေါ့နော်တွဲဆက်အသုံးပြုရမယ့် device လေးတွေကိုပြပြပေးခဲ့တာဖြစ်ပါတယ် Okay ပြီးရင်နောက်တစ်ခုကကျွန်တော်တို့က wireless family မှာဆိုရင်ပေါ့နော် AP တွေပေါ့ AP တွေမှာဆိုရင်တော့ကျွန်တော်တို့က voice AP တွေရှိမယ်ပြီးရင်ကျွန်တော်တို့က AH 1800ပေါ့နော် Wi-Fi 6 AP AH 3000 AH 6000စသဖြင့်ဒါအဲသူ့ရဲ့ throughput speed ကိုလိုက်ပြီးတော့မှ mode တွေကွာခြားတော့မှာဖြစ်ပါတယ်စီလီ AP ရှိမယ် indoor ပေါ့နော်ပြီးရင်ကျွန်တော်တို့ outdoor AP ရှိမယ် outdoor မှာဆိုရင်ကျွန်တော်က wifi 6တွေရှိမယ်ပြီးရင်ဒီလိုမျိုး 52OD အဲ 6202G ဆိုတဲ့ wifi 5တွေရှိမယ်ပေါ့နော်ဒီအပေါ်ကနှစ်ခုကကျတော့
Wi-Fi 5 ဒီအောက်ကမော်ဒယ်တွေက Wi-Fi 6ဖြစ်ပါတယ်။အင်ဒေါ်မှာလည်းအဲ့တိုင်းပဲ2100 ယူတာ Wi-Fi 5ဒီအောက်က Wi-Fi 6တွေဖြစ်တယ်ပေါ့နော်။ Wi-Fi 6 AP တွေမှာဆိုရင်ကျွန်တော်တို့က stand alone port authentication ပါတယ်။ဘောင်ချကုတ်တွေထုတ်လို့ရတယ်အချိန်ကြီးကန့်သတ်လို့ရတယ်။ဒီ outdoor AP မှာဆိုရင်လည်း Wi-Fi 5ဒီ outdoor 52 OD လေးမှာဆိုရင်တော့ကျွန်တော်တို့ဘောင်ချကုတ်ထုတ်လို့ရမယ်။ဒီ stand alone authentication ပါတယ်ပေါ့နော်။ဒီ6202မှာဆိုရင်တော့ဒီကောင်တွေမပါဘူးပေါ့။သူကတော့ Wi-Fi လွှင့်ပေးရုံပဲပေါ့။အခြားသော Wi-Fi 6တွေအားလုံးကတော့ Portal Authentication အသုံးပြုလို့ရမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့လိုချင်တဲ့ဒီ Triple Speed လိုချင်တဲ့ Interface ပြီးရင်လိုချင်တဲ့သုံးချင်တဲ့ User ပုံမူတည်ပြီးတော့မှ Model တွေကွာခြားသွားမှာဖြစ်ပါတယ်။အဲ့တော့အသေးစိတ်ကိုသိချင်တယ်ဆိုရင်ကျွန်တော်ကိုဖုန်းဆက်ပြီးတော့မှစုံစမ်းမေးမြန်းလို့ရတယ်ပေါ့နော်။ပြီးရင်ကျွန်တော်တို့ကဒီပေါ့နော် Re ရဲ့ AP တွေမှာဆိုရင်ဒါ Mesh တွေလည်းရတယ်ပေါ့နော်။ဒါပေမဲ့ကျွန်တော်တို့က More AP မှာဆိုရင် IP 1200F နော် 1200F Silly AP မှာဆိုရင် IP 2200F Outdoor AP မှာဆိုရင် EAP 602ဒီသုံးခုကတော့လုံးဝ match မရဘူး။ဘာလို့ဆိုတော့သူကသူတို့ရဲ့ဒီ AP ရဲ့ interface တွေက100 match ထိပဲပါတာဖြစ်ပါတယ်။အဲ့တော့ကျွန်တော်က match မှာဆိုရင်100 match ထိ device တွေကိုသုံးဖို့အတွက် recommend မပေးဘူး။ဘာလို့ဆိုတော့သူက match ရဲ့သဘောတရားကကျွန်တော်တို့ကတစ်လုံးနဲ့တစ်လုံးကူးပြောင်းလိုက်တာနဲ့ bandwidth ကထောက်ဝက်ကြတာဖြစ်လို့ဖြစ်တယ်ပေါ့နော်။အဲ့ဒါကြောင့်မလို့ကျွန်တော်ကဒီ risk ကိုခံနိုင်အောင်ဆိုပြီးတော့မှကျွန်တော်က 100 Mbps out AP လေဆိုရင် mesh ပေးမသုံးဘောနော် mesh ရဲ့အသုံးပြုပုံပြင်လေးရဒီလိုဖြစ်ပါတယ်ကျွန်တော်ပထမဆုံးတစ်လုံးကိုအဲကြိုးဆွဲမယ်ဘောနော်ပြီးရင်ကျွန်တော်တို့ကနောက်လုံးနေဆိုရင်ကြိုးမဆွဲတော့ဘောနော်ဒါမျိုးအသုံးပြုလို့ရမှာဖြစ်ပါတယ်ဒါမျိုးဘောနော်ကျွန်တော်တို့ဒီပထမဆုံးလုံးဆိုရင်ကြိုးဆွဲလိုက်မယ်နောက်လုံးနေဆိုကြိုးမဆွဲဘူးကျွန်တော်ဒီကနေပြီးတော့ mesh သွားတာဘောနော်ဒါမဲ့ကျွန်တော်တို့ကပထမဆုံးလုံးမှာ100 mbps ရနေလေဆိုရင်ဒုတိယလုံးရောက်ရင်90ရအောင်50 50ပဲရအောင်ပါဘောနော်ထောက်ဝကြဖြစ်နေ။ဟောနောက်ထပ်တတိယလုံးရအောင်ကျွန်တော် 25 ပဲရအောင်။အဲ့တော့နောက်ဆုံးလုံးမှာရနိုင်တဲ့ bandwidth rate ကိုဒီ risk ကိုခံနိုင်ရှိရဆိုတော့ mesh ကိုအသုံးပြုလို့ရတယ်။သူ့ရဲ့အသက်ကျကတော့ကျွန်တော်ကြိုးဆွဲစရာမလိုဘူးပေါ့နော်။ကြိုးပိုးတွေတက်တာပါပေါ့။ဒါလေးဖြစ်ပါတယ်။ပြီးကျွန်တော်တို့က network တွေမကောင်းဘူးဆိုလို့ရှိရင် one click optimize လုပ်လို့ရတယ်ပေါ့နော်။အဲကျွန်တော်တို့အာ network တွေမကောင်းဘူးဆိုရင်ကျွန်တော်တို့က channel တွေကိုအလိုလျောက်ချိန်ညှိပေးတယ်။အာ one click optimize တွေပါတဲ့ကြောင့်မလို့အဆင်ပြေတယ်ပေါ့နော်ပြီးကျွန်တော်က layer 3 roaming နေလဲရတယ် layer 3 roaming ကဘာလဲဆိုတော့ကျွန်တော်တို့ဒီမှာပေါ့နော်တနေရာနဲ့တနေရာအခုအပြောင်းမှာအဲဟိုဖြစ်အောင်ပေါ့နော်ဒီ smooth ဖြစ်ဖြစ်နဲ့အဲဒီ drive မှာ disconnect ဖြစ်သွားအောင်လို့ကူညီပေးတဲ့ function တွေဖြစ်ပါတယ်နော် layer 3 roaming လေးရပါတယ်ကျွန်တော်တို့ကနောက်ထပ်ပေါ့နော်ဒါ outdoor ဒီ sorry ဒါပေါင်ပေါင်ချာကုတ်ပေါ့နော်ပေါင်ချာကုတ်တွေထုတ်လို့ရမှာဖြစ်ပါတယ်နော်ကျွန်တော်တို့ portal authentication နဲ့သွားတဲ့ပုံစံဖြစ်တယ်ဒါတွေကပမာအသုံးများလဲဆိုတော့ကျွန်တော်တို့ဒီလိုမျိုး office တွေ hotel ပေါ့နော်ဒီလိုပြီးတော့ဒီ restaurant တွေပြီးရင်ကျွန်တော်တို့ဘာလဲ supermarket တွေမှာအသုံးများတဲ့ solution တွေဖြစ်ပါတယ်ကျွန်တော် portal authentication နဲ့သွားတာပေါ့နော် UUID password နဲ့မဟုတ်ခင်နေပေါ့ကျွန်တော်တို့ကဒီ marketing message တွေပါလေဒီ portal မှာသွားပြီးတော့မှ customize ပေါ့နော်ကိုယ့်အကူထည့်ထားလို့ရတယ် logo တွေပါလေသွားပြီးတော့ change လုပ်ရတယ်ပေါ့နော် okay ဒါကတော့ကျွန်တော်တို့အစ်စ်ထွက်လာတယ်ပေါ့နော် IP 52OD ဆိုတဲ့ outdoor AP လေးဖြစ်ပါတယ်နော်ဒီ AP လေးကလုံးဝ तू က hidden design design ကလုံးဝတပလေးပေါ့နော် remote size လေးပဲရှိတယ်အဲ့တော့ကျွန်တော် wifi 5နဲ့ထွက်လာတယ်အဲသူပြောထားတာတော့200 meter square coverage ရတယ်ပေါ့နော်ပြီးရင် concurrent user ကတော့130လောက်ထိသုံးလို့ရမှာဖြစ်တယ်အဲ့တော့ omnidirectional နဲ့ antenna ဖြစ်ပြီးတော့မှ detachable antenna တွေဖြစ်ပါတယ်ကျွန်တော်ဒီ antenna တွေကအဲပေါ့နော်အရှင်ပေါ့ဖြုတ်လို့တက်လို့ရတယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီ outdoor AP လေးကအဲ wifi 5 3ရ wifi 5တွေထဲမှာပထမဦးဆုံးတော့အဲဒီ design ပေါ့နော် hidden design ဖြစ်ပြီးတော့မှပထမဦးဆုံး portal authentication ကိုအသုံးပြုလို့ရတဲ့ AP လေးဖြစ်ပါတယ်။အရင်ဆိုရင်ကျွန်တော်တို့က Wi-Fi 5 AP ကိုအသုံးပြုထားတယ် portal သုံးချင်တယ်ဆိုရင်ကျွန်တော် gateway ထပ်ခံပေးရတာဖြစ်တယ်။နော် TAMI သုံးလို့မရဘူး။ Wi-Fi 6မှာသာရင်ကျွန်တော်က AP တစ်လုံးနဲ့ဝင်ပြီးတော့မှဒီ portal ကိုသုံးလို့ရတာဖြစ်တယ်။ voucher code တွေပိုင်းနဲ့ထုတ်မယ်၊ချိန်ကတ်တက်မယ်၊ bandwidth ကတ်တက်မယ်ပေါ့နော်။အဲ့တော့အခုဆိုတော့ 52OD လေးကတော့ပထမဦးဆုံး Wi-Fi 5 AP ထဲမှာ AP တစ်လုံးဝင်ရုံနဲ့ portal authentication ကိုအသုံးပြုလို့ရတဲ့ AP လေးပဲဖြစ်ပါတယ်။ဒါတော့ပေါ့နော်ဒီမှာ 52OD လေးပေါ့သူက 2.4GHz မှာဆိုရင် तू က 300m လောက်ထိသွားနိုင်တယ် 5GHz မှာဆိုရင်400m လောက်ထိသွားနိုင်တယ်ပေါ့နော်ဒါ re-mesh ကိုလည်းထောက်ပံ့ပေးထားသေးတယ်ပေါ့နော် re-mesh ရတယ်
ပြီးရင်ဒေတာမိုးဒန်ရန်ရေဆိုတဲ့ army rating 65ရတယ်ပြီးရင်သူ့ရဲ့အန်တနာကဖြုတ်လို့တက်လို့ရတယ်တခြားသောအန်တနာနဲ့တွဲသုံးမယ်ဆိုရင်ရသေးတယ်ပေါ့နော်တော့သူ့ရဲ့အဘိတ်နဲ့ပါတဲ့ဟာမသုံးမနဲ့ပို့ပြီးတော့ဝေဝေးရအောင်တခြားသောအန်တနာနဲ့သုံးမယ်ဆိုလည်းရတယ်အဖြုတ်တက်လို့လို့ရတယ်ပေါ့နော်ပြီးရင် flexible installation ပေါ့နော်သုံးပြရတာအဆင်ပြေတယ်ပေါ့ sorry ပြန်ကျွန်တော် cloud management လည်းရရှိအောင်မှာဖြစ်ပါတယ်နော်အဲ့တော့သူ့ရဲ့ရနိုင်တဲ့ throughput speed က5 GHz မှာဆိုရင် 867 Mbps ရမယ်2.4 GHz မှာဆိုရင် 400 Mbps ရမယ်ပေါ့နော်အဲ့တော့နှစ်ခုပေါင်းလိုက်မယ်ဆိုရင်ကျွန်တော်တို့က 1267 Mbps ရရှိနိုင်တဲ့ outdoor AP လေးဖြစ်ပါတယ်ကျွန်တော်ဒါတော့ဒီပေါ့နော် re ရဲ့ product family ပေါ့ဒါတော့ကျွန်တော်ခဏခဏတော့ training တိုင်းမှာပြောခါပြီးသားပါဒီ M&A suite တွေကလွှဲပြီးတော့မှ cloud service ကိုဒါအသုံးပြုနိုင်တာဖြစ်တယ် sub organizing network automated 3 minutes ပေါ့နော်3 minutes တွင်ဒီ config လုပ်တဲ့ဟာတွေပြီးရင် topology တွေ react topology တွေ report တွေထုတ်တာတွေ scenario based config တွေ alarm တွေပို့ပေးတာတွေပြီးရင် drone troubleshoot လုပ်လို့ရတဲ့ဟာတွေပေါ့နော်အကုန်လုံးသုံးလို့ရတယ် switch မှာဆိုရင်လည်းကျွန်တော်တို့ layer 3 switch ကနေပြီးတော့မှ M&A suite တွေထည့်ထားတယ်ပြူကြီး output ပါတာရှိရမှာပါတာရှိရ layer 2သုံးတင်လား layer 2 plus သုံးတင်လား layer 3သုံးတင်လားစသဖြင့်ရှိမယ်ပြီးရင်ကျွန်တော်တို့ fiber ကိုမှ uplink ကိုဝန်ကြည့်လို့ကျင်လားတန်းကြည့်လို့ကျင်လားအသုံးပြုလို့ရမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့က MN switch မှာဆိုရင်လည်းပြူကြီး output ပါတာလည်းရှိရမှာပါတာလည်းရှိရအဲပြီးရင်ကျွန်တော်တို့ MN switch မှာဒီ plastic frame နဲ့လည်းရှိရ metal frame နဲ့လည်းရှိရပေါ့နော်ကြက်နှစ်တရာကိုရွေးချယ်ပြီးတော့မှဝင်အသုံးပြုလို့ရတယ် indoor AP မှာဆိုရင်လည်းကျွန်တော်တို့ wifi 5ရှိတယ် wifi 6ရှိတယ်ဘော AP တွေရှိတယ်ပေါ့နော် outdoor AP တွေမှာဆိုလို့ရှိရင်လည်း wifi 5 wifi 6ခွဲထားတယ်ပေါ့နော်ကျွန်တော်တို့က indoor AP ceiling AP မှာဆိုလည်း wifi 5 wifi 6ခွဲထားတယ် outdoor AP မှာဆိုလည်း wifi 5 6ရှိတယ်ဘော AP တွေမှာဆိုလည်း wifi 5 wifi 6ရှိတယ်ပေါ့နော်အဲ့တော့ AP နဲ့ bio ပေါ့တော့မလို့ဆိုကျွန်တော်တို့သုံးချင်တဲ့ concurrent user ရယ်ပြီးရင်ပါဝင်တဲ့ interface ပေါ့နော်ကျွန်တော်တို့ 1G performance လိုချင်တာလားပြီးရင်ကျွန်တော်တို့ 10G fiber port တွေလိုချင်တာလားစသဖြင့်ပေါ့နော်ပါဝင်တဲ့ interface တွေရနိုင်တဲ့ throughput speed တွေပေါ့မူတည်ပြီးတော့မှကျွန်တော်တို့က model လေးကိုစသတာမှာဖြစ်ပါတယ်နော်ပြန်ကျွန်တော်ခုနကရှင်းပြခဲ့တဲ့ Air Metro series တွေ wireless bridge တွေရှိမယ် ESD series wireless bridge တွေရှိမယ်ပေါ့နော်ပြန်ကျွန်တော် outdoor တွေမှာသုံးမယ်ဆိုရင် industry ရဲ့ switch တွေရှိမယ်ပေါ့နော်တကယ်ကိုလေတံမိုးတံကိုခံနိုင်တဲ့တကယ် real industry ရဲ့ switch တွေရရှိနိုင်ပြီဖြစ်ပါတယ်ဒါကဘယ်နေရာမှာသုံးလဲဆိုတော့ကျွန်တော်ကြမ်းတက်တဲ့ပုံဝင်ခြင်းရာသီဥတုတွေပေါ့နော်ဒီစိတ်ရုံအလုံးယုံနေ heat တွေရမ်းများတာတွေအေးကန်းနေနာမှာပြန်ကျွန်တော်အပြင်ပပေါ့နော်လေဒုပန်တွေဖုန်တန်မိုးတန်တွေဒါရေငွေ့တန်တွေရိုက်တဲ့နားတွေမှာသုံးမယ်ဆိုရင်ဒီ industry ရဲ့ switch တွေကိုအသုံးပြုသင့်တယ်ပေါ့နော်ဒီကျွန်တော်တို့ gateway မှာဆိုလဲ NVR series EG series ရှိမယ်ပေါ့နော်အဲ gateway ကတော့ကျွန်တော်တို့သိမိတာပါအဲ loop balancing နေသုံးလို့ရမယ်เนาะ2141စသဖြင့်ပေါ့နော်ပြီးရင်ကျွန်တော်တို့ကအဲဒီ portal public portal နေသုံးလို့ရမယ် VPN နေသုံးလို့ရမယ် bandwidth rate limit တွေရမယ်ပေါ့နော်ဒါတွေအားလုံးကိုဒီ policy တွေအားလုံးကို gateway router ကလုံးဆောင်ပေးมาဖြစ်ပါတယ် gateway router မှာမှကျွန်တော်တို့က concurrent user 100အောက်လား200အောက်လား300အောက်လားစသဖြင့်ပေါ့နော်အဲ NVR မှာဆိုလို့ရှိရင်လည်းကျွန်တော်တို့က1000 2000ကြီး1000ကြီးရှိတယ်ပေါ့နော်ကျွန်တော်ဒီအဲ EG မှာဆိုလဲ user 1500ထိသုံးပြုလို့ရရှိတယ်။ gateway ကိုရွေးမယ်ဆိုတော့ကျွန်တော်တို့က concurrent session ကိုကြည့်ရမယ်။ပြီးရင်ကျွန်တော်တို့က port တွေပေါ့နော်။ဘယ်နဲ့ port ပါချင်တာလဲ၊ PoE output ပါချင်တာလားကိုကြည့်ရမယ်။ပြီးရင်ကျွန်တော်တို့ကဘယ်နဲ့one load balancing ကိုဘယ်နှ line ထိသုံးချင်တာလဲပေါ့နော်။ဒါတွေကိုကြည့်ရှုပြီးတော့မှ model လေးရွေးချယ်ရမှာဖြစ်ပါတယ်။ဒါမှမဟုတ်ရင်ကျွန်တော်က wireless ပါလို့ချင်တယ်ဆိုတော့ all in one gateway router လေးတွေရှိနေပြီဖြစ်ပါတယ်။ပြန်ကျွန်တော်တို့ပေါ့နော် EW series home router တွေပေါ့ home router တွေမှာဆိုရင်ကျွန်တော်တို့က mesh တွေရရရှိတယ်မရရရှိတယ် extender လေးရှိတယ်ပြန်ကျွန်တော်တို့ AP mode เนาะ wireless repeater mode အဲပြီးရင်ကျွန်တော်တို့ WISP mode စသဖြင့်အမျိုးမျိုးအသုံးပြုနိုင်မှာဖြစ်တယ်ပေါ့နော်အဲ့တော့ဒီ product လေးတွေအကြောင်းကိုအသေးစိတ်သိချင်တယ်ဆိုရင်တော့အခုကျွန်တော်ဖုန်းနံပါတ်လေးတစ်ချက်ပေးပေးလိုက်မယ်ပေါ့နော်ဖုန်းနံပါတ်လေးကိုဆက်သွယ်ပြီးတော့မှစုံစမ်းမေးမြန်းလို့ရပါတယ်ကိုရိုနေနဲ့ဒီ rigidity နဲ့ပတ်သက်တယ်ပေါ့နော်ဒီအခက်အခဲတွေရှိလို့ရှိရင်လည်းကျွန်တော်ကိုဆက်သွယ်ပြီးတော့မှစုံစမ်းမေးမြန်းလို့ရတာဖြစ်ပါတယ်ဒါတော့ RUGI ပေါ့နော် RUGI ရဲ့ product family RUGI ကတော့တော်တော်များများ AP ကတော့ Wi-Fi 6တွေဖြစ်သွားတယ်ပြီးရင်ကျွန်တော်တို့ switch တွေကတော့ဒီ CS88 86 85 83စသဖြင့်လာတယ်ဒါဆိုရင်ကျွန်တော်တို့က2915 series ဆိုရင် access switch တွေဖြစ်တယ်ပေါ့နော်အဲ့တော့ဒီ RUGI ကတော့လုံးဝ enterprise ဖြစ်သွားတယ် reliable ဖြစ်တယ်ကျွန်တော်တို့ဒီ redundancy ကြီးကောင်းတယ်ပေါ့နော်ပြီးရင် VSU တို့ပေါ့နော် virtual switching unit တွေတွဲသုံးလို့ရမယ်ပြီးရင်ကျွန်တော်တို့က OSPF တွေ BGP တွေအဲဒီ SNMP တွေစသဖြင့်ပေါ့ standard route တွေဒီလိုမျိုး enterprise feature တွေကိုသုံးမယ်ဆိုတော့ကျွန်တော်တို့က RUGI ကိုသုံးရမှာဖြစ်ပါတယ် RUGI ဆိုရင်ကျွန်တော် Cisco တို့အဲဒီပေါ့နော် Aruba Rockets တို့နဲ့ဒါ comparison လုပ်ပြီးတော့မှအသုံးပြုလို့ရတဲ့ model လေးဖြစ်ပါတယ်ပြီးရင်ကျွန်တော် RUGI မှာ wireless controller လည်းထွက်တယ်ပေါ့နော်ဒါမှမဟုတ်ကျွန်တော်တို့ကအဲဒီ on premise controller မသုံးမနဲ့ cloud management ကနေ software controller သုံးမယ်ဆိုလည်းရတယ်ပြီးရင်ကျွန်တော် RUGI မှာ firewall လေထွက်ထားရပါတော့ firewall ဆိုရင် user 300ရှိမယ် user 1600ရှိမယ် firewall ကြောင့်အသေးစိတ်ကတော့ကျွန်တော်ထပ်ပြီးတော့မှဒီ firewall training ကြရင်တော့ထပ်ပြီးတော့ပြောပြပေးပါမယ်ပေါ့နော်သူ့မှာဘယ်လို license နေရှိတယ်ပေါ့နော်အဲ့ဒါကြီးထပ်ပြီးတော့မှရှင်းပြပေးမှဖြစ်ပါတယ်
โอเคအဲ့တော့ဒါကျွန်တော်တို့ကတော့ရွှေလောင်းကဒီ Ruggieri ရဲ့ authorized distributor partner ဖြစ်ပါတယ်အဲ့တော့ဒါရွှေလောင်းမှာဆိုလို့ရှိရင် Ruggieri product တွေကိုယုံကြည်စိတ်ချစွာနဲ့ဝယ်ယူလို့ရတယ်ကျွန်တော်တို့ technical ဘက်နေလည်းအားလုံး support ပေးတယ်ပေါ့နော် page မှာဆိုရင်လည်းကျွန်တော်တို့အများကြီးတင်ပေးထားတာရှိတယ် YouTube channel မှာဆိုရင်လည်းကျွန်တော်တို့ video တွေ unboxing တွေ configuration တွေစသဖြင့်ပြပြတာထားတာရှိတယ်ပေါ့နော်ဒါတွေအားလုံးလည်းကျွန်တော်တို့လေ့လာလို့ရတာဖြစ်ပါတယ်အားကြောင့်မလို့ဒါ page ကိုလည်း like and follow လုပ်ထားလို့ရသလို YouTube channel ကိုလည်း subscribe လုပ်ထားလို့ရပါတယ်ဒါတော့ကျွန်တော်တို့ရဲ့ဒီ Ruggieri ရဲ့ဒီ official ပေါ့နော်ဒါ Facebook page နဲ့ Viber channel ရှိပါတယ်အဲ training တွေပါရှိရဲ့ဆိုလို့ရှိရင်လည်းဒါပေါ့နော်မြန်မာတိုင်းနိုင်ငံလုံးအတိုင်းအတာနဲ့ဘယ်နေရာမှာ training ရှိတယ် offline offline တွေဘယ်သူတွေရလုပ်တယ်စသဖြင့်အဲဒီလိုမျိုးတွေအမြဲမပြတ်ဒါတင်ပေးနေတာဖြစ်ပါတယ်ဒီမှာလည်း join ပြီးတော့မှဒီလေ့လာလို့ရတယ်ပေါ့နော် okay အဲ့တော့ဒီနေ့ session လေးမှာအချိန်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အဲကျွန်တော်ပေါ့နော် survey form link လေးလည်းထပ်ပို့ပေးလိုက်ပါမယ်မဖြစ်ရသေးလို့ရှိရင်လည်းဒါလေးဖြည့်ပြီးတော့ကျွန်တော်ကူညီပေးလို့ရပါတယ်အဲဒီနေ့ session မှာဘယ်နှယောက် join လဲပေါ့နော်ဒီ record လေးလိုချင်လို့ဖြစ်ပါတယ်ဒီကမ္ဘာမိုင်းအနေနဲ့လည်း join ထားတဲ့ record လေးရှိတဲ့အခါမှာကျွန်တော်တို့အနေနဲ့ကျွန်တော်တို့စီရဒီပေါ့နော်အဲဈေးပိုင်းနေ technical support တွေလိုချင်တယ်ဆိုရင်ကျွန်တော်တို့ကိုဒါဟိုဆက်သွယ်ပြီးတော့မှဒါပြောလို့ရတယ်ပေါ့နော်ချိန်ပေးတဲ့ဒီကမ္ဘာမတက်စီတောင်လည်းကျေးဇူးများကြင်ပါတယ်ကျွန်တော်ဒီနေ့မိနစ်20လောက်ငောက်ကြွားတာကိုလည်းအဲတကယ်အားနာပြီးတော့ဒါတောင်းပန်ပါတယ်ဒီနေ့ပြောသွားတဲ့အထက်မှာမေးချင်တာရှိရင်လည်းမေးလို့ရပါတယ်ဟုတ်โอเคပါကျေးဇူးပါကိုဟုတ်နေ drive ရတဲ့တယောက်စီတိုင်းကိုကျေးဇူးများတင်ပါတယ်โอเคပါအဲ့ဆိုရင်အဲမေးချင်တာတွေမရှိတော့ဘူးဆိုရင်ကျွန်တော်ဒီနေ့ session လေးကိုဒီမှာပဲ break လိုက်ပါတော့မယ်အဲတယောက်စီတိုင်းကျေးဇူးများတင်ပါတယ်နောက်တစ်ပတ်စနေနေ့နေ့လယ်တနာရီမှာအားလုံးနဲ့ပြန်ပြီးတော့တွေ့ကျင်သေးတယ်ပေါ့နော်ကျွန်တော်နောက်ထပ်အဲဒီ topic လေးကိုလည်းစီစဉ်လိုက်ပါမယ်အဲအကောင်းဆုံးဒီ sharing လုပ်ပေးနိုင်အောင်လို့ကြိုးစားပါမယ်ဟုတ်ဟုတ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ပါဟုတ်ကျေးဇူးတင်ပါတယ်ဒီနေ့အချိန်ပေးတဲ့အတွက်ပေါ့နော်ကဲပါအဲ့ဆိုရင်ဒီ session လေးကိုဒီမှာပဲ break လိုက်ပါတော့မယ်နော်ကျေးဇူးပါ